ဘဝတစ်ခုရလာတဲ့အချိန်မှာဘဝနဲ့ပတ်သက်ပြီးတော့ဘယ်လောက်ဆင်းရဲပင်ပန်းနေဆိုတာလူတိုင်းလူတိုင်းသိပါတယ်ဒီလောက်ဆင်းရဲနေတဲ့ကြားတွေကလောကဓာတ်မုန်တိုင်းထံကိုခံရတဲ့ပုံကိုယ်ဘယ်လောက်တောင်ဆင်းရဲမလဲဆိုတာမမြင်ရပါဘူးမန်စာကြည့်ရင်မသိနိုင်ဘူးလားသိနိုင်တယ်အဲ့ဒီမှာ ဒီကိုယ်တော်ကဒုပရိသတ်နဲ့မတည်လို့ပြန်တွေ့ရတာမုံတိုင်းထဲမှာကိုယ်တိုင်ကြုံခဲ့လို့ဖြာဖို့မြို့မှာညစင်နာရည်နဲ့မနှက်စင်နာရည်မုံတိုင်းထဲမှာကိုယ်အတွက်သေဖို့ရန်ကနေလွတ်ဖို့ကျောင်းတိုင်းမှာရှိတဲ့ကိုတော်လေးတွေအန္တရာယ်ကင်းအောင်ဆိုပြီးတော့ဆရာတော်ကြီးနဲ့နှစ်ပါးသာကြံစားလိုက်စီစဉ်လိုက်လောက်ကိုင်းလိုက် တော့ကရမုံတိုင်းကိုရင်ဆိုင်ခဲ့ရတဲ့အခါမှာကိုယ်တိုင်မြင်လိုက်ရတဲ့အချိန်မှာနှမျောတာတွန့်တိုးတာစင်ကိုမစင်စားနိုင်ဘူးချက်ချင်းပဲကြောင်းကိုပြန်ပြီးတော့ကဲဒီလူတွေငါတို့ကင်းနိုင်သလောက်တော့ကင်မပဲအများပြန်မောင်းတာရပုံမျိုးကမုံတိုင်းပြီးသွားတော့ရန်ကုန်မြို့ရောက်တော့ရန်ကုန်မြို့ကမုံတိုင်းနဲ့တုံလုံးပလန်ဟာဒုက္ခပဲ ဟိုဘက်ကေရမာလာဒီဘက်ကေရန်ကုန်ကိုပြစ်ထားပြန်တော့လေရန်ကုန်ကကိုယ့်ရှိမှာဒုက္ခမြင်နေရတယ်ဟိုမှာလဲကိုယ်တိုင်ကြုံနေရတယ်မုံတိုင်းတိုင်ဒုက္ခကြားထဲမှာညာညာနေတော့ကဲမထုဘူးငါတက်နိုင်သလောက်သာထုတ်ပြီးတော့အာအာကိုးစရာတော့ငါမန္တလေးပဲရှိတာပဲပြန်ပြီးတော့ပေါင်းရတယ်ဟဲ့တော့ဘဝလောကရမုံတိုင်းထဲမှာကိုယ့်အသက်တစ်ချောင်းအတွက် ကိုယ်နဲ့နီးနွယ်နေတဲ့ပုံကိုယ်ကြီးရဲ့အသက်တစ်ချောင်းအတွက်ကြိုးစားရုန်းကန်ရင်းနဲ့အခုတော့ဗာပြန်တွေ့ရလဲဆိုမသေးလို့ကြံခဲ့တဲ့ပုံကိုယ်ကြီးထပ်မသေးဖို့ရအတွက်အဲ့ဒီအတွက်လည်းရည်ရွယ်ပြီးတော့ဒါဦးဇင်းကိုယ်တိုင်ပဲဒီတရားပွဲကိုကျင်းပပေးဖို့ဒီကမန္တလေးမြို့မှာတရားပွဲတွေကျင်းပနေတဲ့တကားတွေကိုအကုန်လုံးကိုလှမ်းအကြောင်းကြားပြီးတော့အခုညီတောင်းလာမှာကိုကြစိတ်အားလုံးကြုတ
ဒီကနေ့ကျွန်တော်တို့ဒီဘာတဲ့ဆရာသင်္ကားရာသင်္ကားရာတာဆိုတာအခုတော်တော်များများငားရတော့ကြုံနေဟုတ်လားဟောဇာတာများမပါရင်တော့ကာလီများဝေရတော့မလားအောင်မင်းတရားဝေရာဒီနောက်ဆုံးနေ့မှာပဲကာမဝေဖြစ်ပြန်မဟုတ်လားဘာလို့ကိုကာမရှိလို့ဘာမှမရှိဟိုမှာကိုကာမရှိလို့ညီးလို့မရဟိုမှာစားစရာနေစရာမရှိတော့ပြန်လောင်ခတ်နေတယ်လူတွေဦးစားပေးရမှာပဲဆိုပြီးတော့အဲ့ဒီစိတ်လဲပါပါတယ် သူကသွားရင်သူတို့လည်းလှူလို့ရတာပေါ့ဆိုပြီးတော့အဲ့ဒီစိတ်လဲပါပါတယ်လူကျင်လို့တော့မဟုတ်ပါဘူးဟုတ်လားရကျင်လို့ပါဟုတ်လားကဲဟောရင်ဟောရင်လည်းမုံတိုင်းအကြောင်းအထက်ဟောကြပါဟုတ်လားကဲအားလုံးစကြမယ်ဒီနေ့သာသနာတော်နေ့2059ခုနှစ် လူရောဟာ930ရာခုနှစ်ဆယ်ပြည့်နှစ်အစုံလာဇန်9ရက်ခရစ်နှစ်2018ခုနှစ်မာလာပိုင်း17ရက်နေ့ညချမ်းအချိန်မန္တလေးမြို့မဟာမြတ်မုနိဘုရားကြီးဤပြုံးတွင်2009ရာသာသနာ့ဘိမှန်တော်တွင်၌ဆင်ကျင်းပါပူဇော်အပ်သော သောကရမုန်တိုင်းထံကြောင့်ဘဝပင်မနေကြရှာသူများအားမိမိတို့စွမ်းနိုင်သည့်အာမြခင်ဘဝအမောပြေစေဖို့ရန်ကုညီထောက်ပံ့ပေးရန်အတွက်မိစီမဂုံရင်ဆရာတော်ကိုယ်တိုင်ဥဆောင်ကျင်းပပူဇော်အပ်သောဘဝအမောဖြေဓမ္မသဘင်ဖွင့်ဟောကြားအပ်သောခௌဒကနိကေသာတကပါဠိတော် သတ္တလီသနိပတ်သရမေကဇတ်တော်၌လာရှိသောခါတာတပုတ်ကိုအခြေခံတန်းစားစဉ်ဟောကြားအပ်သောသူတော်ကောင်းတို့၏ခုံရင်အမိပေးသောတရားတော်သိတတ်ပါလေရလဲ
Kuro gaundo i komi. Hala. Now by my leve, I told the Lozia Gandia, Ya yi tawa shire, Kalai lora diago, she hobya ma hoba. Dobre dale, nale beba. Dia bale mo yama dia hoyara mogo. Yani, yigin yagria, zagata in yonia. I will not edit that time yonia. Hala. Tayo. Padea homale. Kuro gaundo i komi. ဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်များကိုအယုံပြုပြီးတော့ရှိခိုးကြတော့ဘုရားလိုက်ကြရအောင်အလုံးလက်ဦးချီမြတ်စွာဘုရားယောဘဘုရားနေတဲ့ဘုရားတရားသံဃာယန္တာမြတ်သုံးပါးရဲ့ဂုဏ်တော်များကိုအယုံပြုပြီးတော့အတူတူပဲ ဘုဇောကြောင့်မယ်ဘုနောလဂေသမုပ္ပန္နောဟိတာယသဘာပါဏိနာဓမ္မောလဂေသမုပ္ပန္နောဒုက္ခာယသဘာပါဏိနာ ဘုညာခိတအနုတ္တရံဣဒေနသဇောဇေနသုခိတဟောတုသတောဘောဓရံသဇောဘယံဘုဂိုင်းဒုနိုင်မမြင်ဂေါတမဘုရားရှင်ကိုရောမြတ်ကြီးသည် သာဝမနိနံခသိမြသာသတ္တဝါတို့ဤဟိတယလောကီလောကုတ္တရာနှပြသောအစီအပွားအလုံးငါလောကီလူပြည်၌ယလောကရအတွင်၌သမုပ္ပန်သောကောသမသွေ ဝင်ထောင်းပေါ်တော်မူလာပါ၏ဓမ္မမနိရံဖြိုလိရံနိဗ္ဗာန်ပရိယောစွာသောအမြတ်သောတရားစေပါသောတရားတော်မြတ်ကြီးသည်သဝပါဏိနံခသိမြသောသတ္တဝါတို့၏ ဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝဓမ္မလောချမ်းသာဖို့ယံအလိုငါလောကီလူပြည့်နဲ့ယလောကရအတွင်၌သမုပ္ပန်သောကောသမသွေ ဝင်ထောင်းပေါ်ပေါတော်မူလာပါ၏။သံဃောမခတလီယောပလထန်လီယောစွာသောရှင်ရောက်သောအရိယာသံဃာတော်မြတ်နှင့်တကားယခုလည်းရှိထင်သောသံဃာတော်အရှင်မြတ်ပေါင်းတို့သည် သဝမနိနံခသိမြသောသတ္တဝါတို့၏အနုတ္တရံအတုမရှိမြလစွာသောဘုညေခေတံကောမှုမျိုးတို့စိုက်ပြုံးကြချာရလေယာမြေကောင်းဤသဘွယ် လောကီလူပြည်နဲ့ယလောကရအတွင်၌သမုပ္ပန်သောကောင်းစွာမသွေဝင်ထောင်းပေါ်ပေါတော်မူလာပါ၏။ဤနေနာသစ္စာဝေနာဤသို့သောဘောတုပြံ၍ ဟောမသာမျိုးစွာသောဗနာမသစ္စာစကားကြောင့်သာတော်
ဒုက္ခိတာအန္တရေပြောက်ပြဲစိဝတ္တလျာစေသဆွေလဝဘဒတာချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သည်တိ နေတုခာသာကိုယ်ဤဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှမာတို့ဤဆင်းခြင်းသောသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေဝယဇာအဒါနုဝါဒဘိပရာနုဝါဒဘိ ดาดาบิทุกขะติบิอสาสิกงโตมะกาวโนเบยะปาวโนมาเลเกวิจาโกติหอลุผิจะมาสิกงตะทีเนตอกาสะมะโยเมเมงตะโกเสยฤ ဟောတုယခုစွာသောတစ္ဆာသကနှင့်ဘုလိုအသောမေတ္တာဓာတ်စေဝါတို့ကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲစိုက်သလိုချမ်းသာတာလည်း ထိုင်လာကြပါစေ။ကျောင်းလေးတွေခက်လှလိုက်တာ။အဘွားကြီးတော့ဘဲလေးတွေရေကူးနေတာကြ။ဟာတရားနဲ့တရားကိုတဘုံမှမကြည့်နိုင်ဘူး။အဟောင်းပြဟောရင်လည်းအကုန်လုံးကနာပြီးသားတွေ။ ဒီတရားဘယ်မှာရှာတော့အခုနာမှာစာအုပ်ထဲနဲ့ရှောက်ဖို့ချစ်ကြီးကြီးကောက်ချင်တာဟုတ်လားရောဝေကတိယောကတဝေတိဒီရောကလျာဏမေတ္တောဒါလဘတိသာဟောတိဒုက္ခိတသာသက္ကေသံကရောတိကိစ္ဆံတထဝိတံသဗ္ဗေတံဝဒန္တိ ယောဝေကတိယောကတဝေတိဒီရောကလျာဏမေတ္တောဒနာပတ္တိသာဟောတိဒုက္ခိတသာသက္ကေသံကရောတိကိစ္ဆံတထဝိတံသဗ္ဗေတံဝဒန္တိဘေကဝေပရိသန်၄ပါးစေတသာစေတမိတော် ယောဘုက္ခလောအကျဉ်ပုဂ္ဂိုလ်သည်ဝေစေစိတ်ဧကံအမှန်အဖြင့်ကတဉ္ညုမိမိအသူတစ်ပါးအပေါ်မှာမိမိရဲ့အပေါ်မှာသူတစ်ပါးကပြုခဲ့မှုသောကျေးဇူးကိုသိတတ်ပါပေ၏ကတဝေတိ ယေဇုတရားကိုသိတဲ့အတိုင်းလည်းပဲပြန်လည်၍ပြစ်ဆက်တတ်ပါ၏။ဒီရောမြင်းမြန်ခိုင်ခတ်တည်ကြည်သောစိတ်ဓာတ်လည်းရှိပါ၏။ကလျာဏမိတ်သောဘုရားတရားသံဃာစတဲ့မိကောင်းဆွေကောင်းနဲ့လည်းပြည့်စုံပါ၏။ဒါနပတိသမိကောင်းဆွေကောင်းရဲ့အပေါ်မှာလည်းပဲ မြင်းမြန်မြန်နဲ့စိတ်ကကိုယ်ွယ်ပါပေ၏ဒုက္ခိတသာဘဝဆင်းရဲခန္ဓာဆင်းရဲရောက်နေရတဲ့ဒုက္ခဆင်းရဲရောက်နေတဲ့ပုဂ္ဂိုလ်အပေါင်းတို့၏ကိစ္ဆံလူမွေကိစ္ဆာစီဝါယေကိစ္ဆပညာယေကိစ္ဆကျမ်းမာယေကိစ္ဆသာသော
ကိစ္စမျိုးစွာလုံးစုံကိုတက္ကိစံယောယောတိတိအလီအနတ်ထားကြကုန်၍ကရောတိကောင်းစွာမသွေပြုလုံ၍ကုညီ၍ဘိဗာဘီဤဘေကဝေပရိသလေးပါးခြေသာခြေသမိတော်တထဝိတံထိုကဲ့သို့သောပုဂ္ဂိုလ်မျိုးကို သဗ္ဗရိတံသူရောကောင်းသူမြတ်လောင်းဟူ၍ပန္တိတာဘုရားအစရှိသောသူရောကောင်းသူမြတ်လောင်းကြီးတို့သည်ဝဒံတိကောင်းစွာမသွေဆိုကြပါဘေကုံတော်တည်းသင်္သယဇာတကပါဠိတော် ตระเพ็งก็ဇတ်တော်มาမြတ်စွာဘုရားမိန်ခဲ့တဲ့သူတော်ကောင်းတို့ရဲ့ခုံ၆ချက်ရှိပါတယ်ဘယ်နှချက်ရှိလဲသူတော်ကောင်းတို့ရဲ့ခုံနံပါတ်၁ကတင်ယူကတင်ယူတဲ့ပါဠိနဲ့ပြောကြည့်လား ကတိညုမိမိအပေါ်၌သူတစ်ပါးကပြုတ်ခဲ့ဘူးတဲ့ဂျေဇူတရားကိုတိတတ်သည်ဖြစ်ပါပေ၏ဟောသူတော်ကောင်းရဲ့နံပါတ်၁ခုံဟာကတိညုခုံနဲ့ကတိညုကိုပါဠိလိုမြန်မာပြန်ရင်မိမိအပေါ်မှာသူတစ်ပါးကပြုတ်ခဲ့ဘူးတဲ့ဂျေဇူတရားကိုတိတတ်တာအတိအမှတ်ပြုတာသည် သူတော်ကောင်းရဲ့နံပါတ်၁ခုံမိမိပေါ်မှာသူတစ်ပါးကပြုတ်ခဲ့ဘူးတဲ့ဂျေဇူးကိုဘာဖြစ်လဲတိကျတယ်ဂျေဇူးတိကျတယ်ဂျေဇူးကိုအတိအမှတ်ပြုတယ်ဆိုရင်အဲ့ဒါသူတော်ကောင်းရဲ့နံပါတ်၁ခုံမိမိမှာပိုင်သွားပြီဟုတ်လားဥပမာအားဖြင့်ပေါ့သာသမီနဲ့မိဘဘယ်သူကဂျေဇူးများလဲ ငါမိဘနှစ်ပါးငါအပေါ်မှာမွေးဂျေဇူးဂျေဇူးကြွေးဂျေဇူးတွေများလိုက်တာလို့ဂျေဇူးတိတတ်တယ်ပြိတ္တိဒါလည်းလဲဂျေဇူးတိတတ်တယ်ဂျေဇူးကိုတိတတ်တယ်အတိအမှတ်ပြုတ်တတ်ပြီဆိုရင်နံပါတ်၁အဲ့ဒီပုဂ္ဂိုလ်သူတော်ကောင်းရဲ့နံပါတ်၁ခုံကြီးကိုရသွားပြီဟုတ်လားကတိညုံမိမိရဲ့အပေါ်မှာသူတစ်ပါးတွေကပြုတ်လိုက်တဲ့ဂျေဇူးကိုတိတတ်တယ်ဆိုရင်ဘာဖြစ်တယ်လဲ သူတော်ကောင်းရဲ့နံပါတ်၁ခုံအင်လက္ခဏာနဲ့အဲ့ဒီပုဂ္ဂိုလ်ပြည့်စုံပါပြီဒီချက်လေးကိုကိုယ်ကိုယ်ကိုမေးကြည့်မိမိရဲ့ဘဝသက်တမ်းဘယ်ရွယ်ပဲရောက်ရောက်အရင်ဆုံးကျေးဇူးများခဲ့တဲ့မိဘနှစ်ပါးဆိုတာရှိမယ်ဘဝတစ်ဆင့်မြင့်လာတဲ့အချိန်မှာပညာသင်ပေးခဲ့တဲ့ဆရာသမားဆိုတာရှိမယ်ဘဝတစ်ဆင့်မြင့်လာတဲ့အချိန်မှာ ဘဝအတွက်သာဝန်ကြီးပညာကိုသင်ပေးတဲ့ဆရာသမားဆိုတာရှိမယ်ဘဝတွေကိုထဲထဲဝင်ဝင်နဲ့ယုံကံလာတဲ့အခါမှာဘဝရဲ့တွေ့တရာတွေ့တဲ့ကြောင့်ကိုတွေ့ခေါ်ဆွဲခေါ်လာတဲ့ဂျေဇူးရှင်ဆိုတာရှိမယ်တဆင့်ပြီးတဆင့်ကိုယ့်ဘဝမှာမြင်တတ်သိတတ်ရင်ဂျေဇူးရှင်ပုဂ္ဂိုလ်ရှင်ရမရဘူးလားရပါပါဘုရားအေးဒါကြောင့် မိဘနှစ်ပါးဆရာသမားစားတဲ့ဂျေဇူးရှင်တွေအပေါ်မှာဂျေဇူးကိုမဆက်သေးရင်တော့မှဟောဒီပုဂ္ဂိုလ်တွေငါအပေါ်မှာစီးပွားရေးအရာဂျေဇူးရှိတယ်ပညာရေးအရာဂျေဇူးရှိတယ်လူမှုရေးအရာဂျေဇူးရှိတယ်လို့သိတတ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သူတော်ကောင်းရဲ့နံပါတ်၁လက္ခဏာပြည့်စုံသွားပြီဒီတော့ ထက်တဲ့အဆင့်တော်မဟုတ်သေးပါဘူးတို့ပြိတ္တာတိတဲ့အဆင့်လေးသည်နံပါတ်၁ပါမလာဘူးလားပါပါပါဘယ်တော့ကိုယ်ကိုယ်ကိုမေးကြည့်စမ်းငါအဲ့ဒီသူတော်ကောင်းနံပါတ်၁လက္ခဏာဂုံအင်္ဂါနဲ့ပြည့်စုံပြီလားလို့ဟမ်မပြည့်စုံသေးဘူးဟောပြတိယုံနေတိရမှာလေတိယုံနေတိတာကိုမပြည့်စုံသေးဘူးလား ပြည့်စုံရမှာပေါ့အဲ့ဒီတရားကိုဘာကြောင့်ယူရလဲဒီနေ့အများကြီးစားတယ်လမ်းမှာစဉ်းစားတာလေးမောမှာပြိဿရေကျုပ်မှာဘာမှအာယုံမပြုတ်နိုင်ဘူးငါဘာဟောရင်ကောင်းလဲဘာဟောရင်ကောင်းလဲအော်ဒီတရားလေးနဲ့တော့
phuen no gao mi so ayon pyu lai ko dai mo le praisai di ni nya mi si ma yin nwin pye di di akon la le ha la tia le tu mla shin mla so da tu me so da di dai so ba phet la ma ma di le ha la praisai mong dai ya ma di ko ro ga yan gung ma ma si u phya mong myo ma me la te ya ne ya phya mong te ya mwe pe da ရက်ဒီကုန်းမှာသူတို့စလာရောက်တဲ့ပြောတယ်ခင်ဗျားတို့နော်လို့အဲ့ဒီຢာဒီဆိုရင်မုတ်တုံຢာဒီဖြစ်နေပြီဘိုးလွင့်လွတ်ပါမလားလို့ဆရာတော်လည်းမိုးလီမလို့လည်းကြောင်းကြီးနေကြီးတွေရှိတာပဲတဲ့ကြောင်းပေါ်မှာဟောမှာပေါ့ခဲအဲ့ဒါဆိုလည်းလောက်ပြဆိုပြီးတော့ပေးလိုက်တာပေးလိုက်တာတရက်နေကိုညာတရားပွဲနေစွန်းစားပြီးမှကြွမယ်နှစ်ရက်နေကိုနေတရားပွဲကဖြာပုံမျိုးနဲ့အဆုံးဖြာပုံမျိုးကနေဆက်လီလေ
ဒီမှာကိုကြီးတို့ဟာလားဒါကြောင့်မသိလို့တွေ့ရတယ်အဲ့တရနေ့ကိုအဲ့ဒီမှာနေဝဲနေဝဲကိုနှစ်နာရီရနေ၅နာရီတွင်ပြေးတာကညာဝဲကိုဖျားပုံအဲ့လိုပြေးတာတရနေ့ခေါ်တယ်အမဲရန်ကုန်မမလို့မိုးရီရွာနေတယ်တို့ဖျားပုံမှာအေးဆေးပဲဆိုပြီးတော့တရနေ့တော့လေချုံကြီးချတာဟုတ်လားဟုတ်ဗျာနေရနေလေရောက်ရောရန်ကုန်ဖုန်းနေဝဲဆရာတော်ဖျားပြန်ကြွလာပါဗျာမုံတိုင်းရှိတယ်ဗျာ ဟာဒီမှာနေနေဘူးเนี่ยဘာမှဖြစ်ပါဘူးပေါ့ကိုကတော့ငေါလိုက်တယ်ဟေးငါအဲ့တော့အဲ့လောက်ပူစရာမလိုငါဘုန်းကြီးပဲလို့ရှေ့ကြီးလည်းရင်ဘက်ပဲရှိတာနောက်ကြီးလည်းကြိုးပဲရှိတာဘာသာရောစင်မှာထူးမရှိဘူးပေါ့ကိုကတော့နောက်လိုက်တယ်မို့ပေါ့ဘုရားဘုံဘုံပြန်လာပါဗျာအမေကြီးလည်းငိုးနေပြီဗျာဟာအမေကိုဖုန်းပေးလိုက်ငါဘာမှမဖြစ်ဘူးဒီမှာနေနေဘူးနေတယ်အဲ့ကျင်တဲ့တကယ်နေဘူးနေမနေ့
ကိုယ်တပြည့်တော့6နာရီတိုင်းလိုက်တာဟိုင်းကြီးကျော်အရင်ဆုံးဝင်မယ်ဗျာတဲ့ကိုယ်နာရီဆယ်နာရီဝင်နေမယ်ပြီးရင်အဲ့ဒီဖျားဖျားပုံဘူးလေးပဲလာနေမယ်ဟာဒီမှာနေဘူးလေးနေပြန်လို့ဆရာတော်တဲ့မုံတိုင်းဆိုတာအဲ့လိုမပေါဘူးဗျာနေဘူးဘူးမိုးရွာရွာကြွားပါဗျာခွန်ကြီးကခေါင်းပါတယ်ဘုန်းကြီးဟာတနာပါတယ်မကြွားဘူးသူတို့တနေ့လုံးစောင့်နေရတာမကြွားတော့ဖျားဖုံးကလူတွေကလည်းကိုယ်တောင်ခေ
ไอ้เราไม่ได้ตะกาเลยไอ้โลขอลงไม่ย่าတော့ဟိုကမိုးလေဝလာထာနာတကာကြီးဥထုံးနေတော့ဥစွာသူတို့ချဲလေခေါ်တယ်ခမည်းတော်တော့ ਨੇ နိုင်ငံကျော်ဓမ္မဂရိကဓမ္မခမည်းတော်လက်ထဲမှာရှိရင်တော့လေတခုပြင်ခမည်းတော်တရားဆွဲมาလေအခုပြန်ပို့ပေးပါသူတို့ကလည်းမပို့ကျုပ်ကလည်းမမြန်ဘူးကွာဟုတ်မှန်းအချင်းကြီးလည်းကောင်းတော့မပြောဘူးလို့ကိုတကာတွေတည်းကလည်းဟို ဦးဇင်းတို့ဒီအီးမေးလ်တွေပါတယ်အမေရိကန်ပို့တယ်လူအင်္ဂလန်ပို့တယ်အကုန်လုံးကလည်းဒီမှာဂျိုတို့ကိုကြည့်နေတဲ့လူတွေကပြောလာတော့စိတ်ကနည်းနည်းသတိထားလာဟာဒါဆိုရင်မဖြစ်ဘူးလို့ကဲကျုပ်ပြန်မယ်လို့တော့လည်းမဟုတ်တော့မြို့လည်းမဟုတ်တော့ဟာငိုကြယူကြနဲ့တားကြလို့ဘုန်းကြီးဆိုလည်းပြိတ္တိုင်ငါရောက်တော့ငိုပြီဆိုဘယ်ခံနိုင်တော့မလဲဟုတ်လားဟုတ်လားဘုံဘုံပဲအတနေ့ကျော်စောင့်တာတာဘုံခေ
လာရောက်တော့လေးရအဖျားရိုက်လာတယ်ဟာဟဲ့လူတွေချင်းနေကောင်းမှမလဲခုမှတော့မကောင်းလဲဆရာတော့မောင်းတော့မှာပဲချောင်းတော့ကျင်းပါတယ်ဟာအရှင်ကချောင်းကျင်းတာအရင်မကြည့်ဘူးလို့ဒီရချောင်းကိုကြီးကူးလိုက်ခြင်းရမလို့ဒီလေးကခင်ဗျားတို့ကြွသွားလိမ့်မယ်လို့ရပါတယ်ဆရာတော့ကြွပါဖရာဆိုတော့ဘယ်သူမှစကားမပြောနိုင်တော့ပြိတ္တရေဟာတဲ့ဆက်လေးထိတ်မှတော့ပြောကြွဟောဖာယူဟောဖာနဲ့ရွာရောက်တော့ဟောလိုက်တာပြိ
ဖြာပုံမျိုးငါးနိုင်ခွဲရောက်လိုက်တော့ဟာရန်ကုန်ကဖုန်းကြီးထက်ဝင်တာဆရာတော်ဘုရားလုံးဝပြန်မလာပါနဲ့ဘုရားဒီညတော့ဒီကနေ့ညအဲ့ဒီကိုမုံနိုင်ဝင်ပါလိမ့်မယ်ဆရာတော်ဘုရားပြန်လာရင်နမ်းပါတယ်မိမှာသူလို့မပြန်ပါနဲ့ဘုရားဟာဒါဆိုရင်တော့တေးကြပြီတဲ့အဲ့ဒါဦးဇေယျညတရားဝဲကိုဖြာပုံရောက်တော့ဖြတ်လိုက်တော့အဲ့ဒါတော့သူတို့ခေါင်းမာတိတဲ့လူလေးငါးစင်းနဲ့ဆရာတော်ဘုရ
ကိုယ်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 
จ้าซะซะพวนเนี่ยไถๆๆสุตะเนต้องจะหลอกเพียงหาจ่ายมีกว่าฮะจ้างมีกว่าอะกูแล้วไอ้โหลเว้ยสุยงงสุปริไดปันซวยตะคูอ่ะบาลีมาเตชะมาไดดูปุ๊กจังฮะหลูลีเนี่ยฮะตะမျိုးยี้เว้ยโหลหอบพี่เทเนะสุบิอะเนี่ยไอ้เฉยเนี่ยซะพี่တော့ยึดดายึดดาตะคาตะเลตะโมดิอะเตยึดแล้วเจ้าเมียนขึ้นเลยฮะชวนไล่ดาย้วยๆเนี่ยอ๋อ ทีนี้ดีตาเล่บะไลมางากระเด็นอยู่ก็เบมาสิเลยส่วนชาปုံเนี่ยงากระเด็นอยู่อจีตาเลยป่ะพี่เสียรออี้อ่ะเนาะอ้าอ้อบ่ก่อนตูนี่เนี่ยเจ้าบ่มณีอุเซนสิยောက်อ่ะกูก็ชุจําแกเสียรอเสียรอตะแท้เจ้าตานะกาวดิบักกะกั่นอยู่ตะบี้ก็ดิบักตะไหนงานโนดาหมั่นยุบบ่าတော့เปียหลูเลียก็ลาหนิบิยุจําซอซุบ้านเนาะตูแลยุกูแลยุบ่เนี่ยนบ้าซะยุไลลีเลียก็โดดจั่นแลญิณะเงินลีเนี่ยเตียวเนี่ยเตียวจีไลฮะ เออดีแต่คํามาอเมเนี่ยตีแกหมดแล้วงาก็กล้วยเสียเจ้าไม่ใช่หรอกฮล่ะเออกูอ่ะเอาเปล่าเลยเสียรอยี้อ่ะกูก็ไม่นอกมาเนี่ยโหตะบี้รอจောက်เด้กูก็ฮะเปียเสียรอเจောက်ตาอะแต่60นาทีนี่พี่ตะบี้อ่ะกูก็40เป็นญาติเลยเนาะอะนั่นเนี่ยยวนยวนเนี่ยปริไตณีไล่တော့อ๋อดีนี่ดีสาเล่บ่ไล่တော့กระเตญอยู่กูอ่อมาปิゅเดเจซูติยะเมอะบัดยะยะเมมันไล่ตา ကိုရင်လေးတွေဦးစင်းလေးတွေရလေအာဂန္ဓုဆရာတော်လည်းဖြစ်ဓမ္မကရိယာဆရာတော်လည်းဖြစ်တော့ချင်းနေနဲ့ရည်တွေလာဖို့မုံတွေလာဖို့အကယ်၍များညမုံနဲ့ကမရဲ့ရင်ဆရာတော်ဖုံးမေးဖို့ဆိုပြီးသူတို့ကများစီစဉ်ပေးချာတာဒီနေ့ဒီစာလေးဖတ်လိုက်တော့သူတို့ကသတိရလိုက်တာဩကလေးတွေဘယ်လိုနေကြဘယ်လိုစားကြလဲမသိဘူးငါလည်းချက်ချင်းမသွားနိုင်သေးဘူးအဲ့ဒါကြောင့်ပြောလို့ဒါပြိတ္တယ်အရေးတစ်ခုဟာ อีอีจังๆโคณีได้เฉยๆเนาะจีซูရှိတယ်လို့အောင်းမိခြင်းမအောင်းမိဘူးဥပူလောင်လောင်စူးစူးပူပူနဲ့ကိုယ့်အသက်ကိုဘယ်နှဘလို့ရှင်းအောင်နေရမလဲနေခဲ့ရတာဆိုတော့လေအခုမုံတိုင်းပြီးတဲ့အဲ့ဖြာဘွားအကြောင်းလေးပဲသတိရတယ်ဖြာဘွားအကြောင်းလေးသတိရနေကိုတော့ကြွပါလားဘာလို့မကြွလဲမေးเสียရှိတယ်ပြိတ္တယ်ရန်ကုန်ရောက်လို့ကိုเจ้าပြန်ကြည့်လိုက်တော့တယ်เจ้าနှเจ้าတော့တုတ်တစ်ချက်မှမပြန်တော့ဟုတ်လား အဲ့တော့ရန်ကုန်ရောက်ပြန်လည်းကိုယ်ကလေးတွေကြည့်ဩဗျာဒီကလေးတွေမုံမလုံးလေမလုံးမလို့ထားမလို့ဆိုတော့ချက်ချင်းတွတ်ရှာပြီးမိုးကအခုဒီမသွားရသေးဘူး။နောက်ဆုံးတော့ဆုံးပြလိုက်တယ်ခင်ငါတို့ကချမ်းသာရာကနေပူချမ်းသာဖို့ပဲစဉ်းစားနေတာဆင်းရဲတဲ့လူတွေဘယ်လိုကင်မလဲ။မတတ်နိုင်မှုဆိုတော့တူတွေကိုခေါ်ဟေးမင်းတို့ဝတ္ထုငွေဘယ်လောက်ကြံသေးလဲ။ငါသိန်း900လောက်သုံးချင်နေရမှာဆရာတော်ရတယ်အေ
ကိုမိတီကျေးဇူးကိုတကယ်ဆက်တဲ့လက္ခဏာအထိရောက်အောင်သွားနေတာဟုတ်လားဒါကြောင့်ကတိညိုမိမိရဲ့အပေါ်မှာသူတစ်ပါးကပြုလို့တဲ့ကျေးဇူးကိုတည်တတ်သည်ဟောဒီဖြစ်ပါပေသူတော်ကောင်းရဲ့နံပါတ်တဲ့လက္ခဏာမိမိရဲ့အပေါ်မှာရှိနေတဲ့သူတစ်ပါးရဲ့ကျေးဇူးကိုတည်တတ်ရပါမယ်ဘာကိုတည်တတ်ရမယ် ကတဝေဒီကျေးဇူးတရားကိုသိသည်အတိုင်းလည်းပဲကာယကံမြောက်ဝစီကံမြောက်ပြန်လဲပေးဆက်တတ်ပါပေ၏သူတော်ကောင်းရဲ့ဒုတိယလက္ခဏာကကျေးဇူးကိုသိပါတယ်သိပါတယ်လို့စိတ်ထဲမှာသိနေုံမဟုတ်တော့ဘူးကတဝေဒီသိတဲ့အတိုင်းပစ္စည်းနဲ့ကျေးဇူးပေးဆက်မယ်ဓမ္မနဲ့ကျေးဇူးပေးဆက်မယ် စားစရာနဲ့ကျေးဇူးပေးဆက်မယ်နေစရာနဲ့ကျေးဇူးပေးဆက်မယ်ဝတ်စရာနဲ့ကျေးဇူးပေးဆက်မယ်လက်တွေ့ဆက်တဲ့အစဉ်ကိုရောက်အောင်သွားပြီဆိုရင်အဲ့ဒါကြတော့ကတဝေဒီပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲကတဝေဒီပုဂ္ဂိုလ်ကတိညိုမိစိမကိုရင်ကိုယ်တော်ရဲ့အပေါ်မှာရှိနိုင်တဲ့ကျေးဇူးကိုပြန်လဲလို့အောင်းမေ့မိပါပြီကတဝေဒီအဲ့ဒီကျေးဇူးတွေကိုအောင်းမေ့မိနေတိုင်းနဲ့ မိမိမျက်လုံးအစုံနဲ့မြင်ခဲ့ရတဲ့ဘဝဒုက္ခဘဝပင်လဲဝေနေကြတဲ့ပုံကိုယ်တွေကိုပြန်လဲပေးဆက်ဖို့ရန်ကြိုးစားလို့နေပါပြီ။အခုမိသမကိုရှင်ဆရာတော်နဲ့တကွမန္တလေးရွှေမြို့တော်သူရွှေမြို့တော်သားများဓမ္မဆွေတော်မျိုးတော်များအားလုံးကပေါင်းပြီးတော့ကျေးဇူးရှိတဲ့အဲ့ဒီနေရာကရဟန်းတွေလူတွေကိုကျေးဇူးပြန်ပေးဆက်ဖို့ရန်အတွက်ဒီကနေ့ဓမ္မသဘင်ကျင်းပါတာပါ။ဟုတ်လား? ကျေးဇူးဆိုတာတကယ်ရှာရှာပွေပွေရှာတတ်ရင်ပြိဿရေမရှိဘူးလားရှိပါရဲ့ဗျာတော်တော်များများလေသမားတွေကြည့်ပဲတေကြကြေကြပျက်စီးကြတာအဲ့ဒီလေသမားတွေကိုယ်တိုင်ကျွေးနဲ့နွားနဲ့ယုံပြီးတော့စိုက်ထားတဲ့စဘာဒီစဘာကဖြစ်လာတဲ့ဆန်ဟာဟောဒီတရားနာပြိဿရဲ့
وان باي تيغو ميو بولو بيولو يابا ما فريدا يشادا ين جيزو زورا مياجي بي دا جاو كوراين لين بي جيزو غو تيدي اتاين بيان بي سفو سيكو لائدنو آلو كو ميمانانغانو ميمانانغانا اچھنجين تيدا سوي مجوي بوغو سوي متا بلوما متا بيني دوكا يو نيدي نارو يه سويدو ميودو ميما لو ميودي غو آلونو مانو ماناري لبي جيزو بي سكوين يا آن سو بيدو أسي أسي مجي دي دماء دبينغو جنبالا با هلا هيا آلونو دو دماء سويدو ميودو يو ديگني جيزو تيجي دوراغان لكنا جيزو مدعونا تيجي أدائن جانلي بي ستي دوراغان لكنا يو جيزو منيبونا جيزو نيدي لوما متهمو بريدائن ဇာတော်ကတော့ကာလီနဲ့တော့ငါပြန်ငါပြန်ရမယ်ထင်းနေအောင်မယ်အခုကာကြီးနဲ့ပြန်မှာကာကြီးတော့မနစီတင်ရမယ်ဆိုရာကြမလို့ရအကုန်တင်ပါမယ်ဟုတ်လားဘာဖြစ်လို့လဲဆိုအကုန်မြင်လာတာသိလားပြောရရင်လည်းဒီစကားတွေကပြောလို့အကုန်မကောင်းအနေထားဘူးတခါတည်းကမ်းနာမှာအိမ်လုံးချွတ်ထွက်ပြီးပါသွားတာအစကုန်လုံးမြင်ခဲ့ရတာဘယ်လို့မှမခံစားနိုင်တဲ့အတွက်လူတိုင်းတဲ့ပုဂ္ဂိုလ်ကတော့များတယ်လို့ထင်ရင်ထင်မှာ
Hola, Hajo, Halo, Dodama, Swiro Murori, Arua, Digani, Aru Boma, Tibawane, Bawat, Nandaraga, Jesu, Shigere, Boguri, Boma, Turo, Jesu, Pian, Bisalayare, Lube, Satema, Aumi Laye, Mimiro, Ludan Lide, Di Jesu, Lu, Didema, Yahan, Dogare, Bare, Ludogare, Bare, Patidoga, Bare, Sierra, Dogare, Bare, Chini, Medoga, Bare, Dogare, so many Mula. ตรงนี้เด้บริดาแม่เมียหลุเมียยะเอ้เท่ดองท้าเจมาบ่ฮู้แม่เมียหลุบริดาเมียยะเอ้เท่โกท้าเจมาบ่ฮู้อุเซเด้เด้จ้องได้จีหลุนก้องไต่จ้องนี้โกก็6จ้องอจี้ดิเตียเอาตะเว้โหดีโหลမျိုးบริดาอเปญมาทุ่งเสียมาหลุปีเตียงาเซปีลี้เซจ้องยินเนจ้องโหนะแท้จ้องยินหุบัดดิบะเสียนซอกดาลีเด้โหลเมียเจมาดีเลี้ยวเป้ตะกะรออี้ซีซีเว้ ဘာမှကောင်းတာမကြံတော့ပြိတ္တိအကုန်လုံးအမိုးကြီးကျွတ်ပါအဖေကကိုယ်စိုးကြီးပါကြီးကြီးတွေဝင်ဘာမှယူစရာမရှိဘူးကြောင်းချောက်ကြောင်းတော့ကအကုန်လုံးကကုန်တာပဲစီရီပတိုးဆိုလဲဘာမှမကြံဘုရားပါထီတော့ပါအကုန်ပြတ်ကြဘာမှမြင်မကောင်းဘူးပြိတ္တိအမတ်တမတ်များမဝင်သွားရင်သုတ်တန်တစားပြင်းကြီးစင့်ပြင်းကြီးကိုဝင်သွားရတာကြာနေတာဟုတ်လားအဲ့တော့ဘယ်လိုမှမခံစားနိုင်တဲ့အဆုံးလေးအဲ့ဒီမှာစိတ်ထဲမှာ
ကောင်းလို့တမျိုးလုံးမှာမျက်နှာငယ်လေးတွေနဲ့နေနေတဲ့အချိန်ကံကောင်းထောင်းမှာဆိုပဲပြိတ္တာရေတို့ပြိတ္တာကိုမှားလိုက်မယ်ကိုဆွဆွမြဲမြဲရွတ်တဲ့ပရိတ်လေးတွေပဋ္ဌာန်းလေးတွေခုံတော်လေးတွေကလည်းအငြင်းတန်းရွတ်တာလေတိုင်းမှာမရွတ်နဲ့ဒီမတိုက်ခင်နေရွတ်တာအဲ့ဒီဆွဆွမြဲမြဲရွတ်တဲ့ကုသိုလ်လေးရတယ်ဘယ်မှာအကျိုးပေးတော့ဆိုအာဩဗျာတကြောင်လို့ကြောင်းနေလေပြဇောင်းတန်းကြီးတွေ
Eri deh ma, mana boleh no? Cile cile, hatuma bi, takhu mana jah jah masih no? Tuda mau beri jojo ini, doga no? Kaliri kezare, kapsi do metene, na cile deh. Kaliri le masih yeu siaro ini, kapi no miari. Kangau tau ma zame beri deh. Ko sih deh na, ko jubi deh. Eri siaro ini uze ne ya? Niasi na yer, mana si na? Demi ma mami yeu. Kaliri doga yau ma jaro ku, niane cia na ku. Diniyah luna ina, agaknya diniyah mah dia wemi lo, nausia bi, beniyah ushui mila, thari bi chance ishui lo bi lo, arai lepas joni ada, dijami adu nama, joni ni lo ni. Hobi zona ini hobi lepas joja, hobi lepas joja, agak nong joja le jama. Joga ni ali bi, sengah bi lo ni kuat jani ke. Kali bahama macam tu, beri dah, thali ni, yeri ni, kabau dia bi lo, nasi bi lo, jana. Yang lain orang lepas itu, amitala juga biasanya awam ini nih. Mau naik jari ni, mianeng ni, jangeng ni, luri, thake bi biasa bi jauh. Kuah mianah asyik dengar tu lor. Jeda ku doa mianah, telefon ni ku mianah. Tengah itu sabah mianah tu. Hasil tu mianah. Kena naik kuah, mana kena naik kuah tu? Yang gua macam ni dah. Kuri mesti dibu le. Demo ni lembu gua, hatu api, nona. Ada jauh mana? Macam naik mau beri dah. Naga naik ozen, thake bi siat naik ozen, udah naik dah. Yerene, dahane deh.
نعم لدينا ကိုင်းရကိုင်းလာရေလှဲပတ်ခုတ်ခဏနည်းနည်းလေးမောင်းလိုက်ရှိတိုးလိုက်မောင်းလိုက်တိုးလိုက်နေတာမအူပင်မြို့ရောက်တော့ညနေ၃နာရီခွဲမုံပင်တက်ကတော့နာအသာလေးရအချင်းနေမကောင်းလို့ညနေ၄နာရီထုတ်ပတ်လိုက်တော့တက်ကတော့မောင်းပြေးရေဆိုရလားအဲ့မှာဖုန်းနှမ်းဆန်လိုက်တော့စီကျေမေဖုန်းလေးရနေရပါဆရာတော်တဲ့ဒီတော့ဒိတ်သွားပြီခင်ဗျာကျောင်းဦးစင်းနေရငိုတယ်ကျောင်းတော့မွားစာကြည်သွားပြီခင်ဗျာအေးကျောင်းမွားစာ
ကောင်းလိုက်တာပြိတ္တကြီးဘာနဲ့တိုက်လို့ဘာတွေဖြစ်မှန်းမမီချာချာမောင်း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 လမ်းမှာအဲ့မှာပူဆိုးတာဒီလောက်မုံလိုက်တိုက်လို့ဒုက္ခရောက်နေပါဆိုဟိုတန်ဆူယုကာတဲ့ကောင်ကြီးကာလောကောင်းလို့ရှိတယ်ဟဲ့လားအဲ့ကောင်ကြီးတော့တုတ်ခဲ့တယ်မင်းမေးဟုတ်လားဟိုကလည်းရောင်ရမ်းပြီးတော့နေကောင်းပါလေဖေရတယ်အေးမင်းတို့ဘာလို့ ဒီလောက်ခက်ခဲနေအဲ့ဒါကြီးခဏဖေးတာပါဘာတမပြားတယ်တတိလေးတော်လို့ပါအေးဖေးလိုက်ဖေးလိုက်ဆိုအဲ့ဒါကိုချော့ပြီးတော့ဖေးခဲ့ရတယ်တကယ်ပါပဲမင်းအမေဆိုပြီးတော့မှနေကောင်းလားကောင်းပါလေဖေးရဟုတ်လားစိတ်ကလည်းလောနေပြီးရန်ကုန်မှာဘာလို့ဖြစ်ကုန်မှမသိတော့ဘူးလေကြည့်ဟာပြိတ္တာကြီးတော်တော်လေးကိုပင်ပန်းကြီးတဲ့ဒုက္ခပါတခါတည်းရန်ကုန်ဝင်တလားလုံးနဲ့အကုန်ထပ်တိုင်းနဲ့ကျိုးတစ်
ကျေးဇူးတည်ရုံနဲ့တော့ငါအာယုံပြုလို့မရဘူးကတဝေဒီငါလည်းကျေးဇူးဆက်မယ်အစတော့ကြီးဝဲတာတော့ငါနဲ့ပတ်သက်တဲ့မန္တလေးရတကာဓမ္မတွေငါအကြောင်းကြမယ်ဝန်ရွှေအကြောင်းကြမယ်မိတ္တိလာအကြောင်းကြမယ်မော်လမြိုင်အကြောင်းကြမယ်အားလုံးစုပေါင်းပြီးတော့ငါသိငါရတယ်ဟိုတို့ဘာထည့်ခိုင်းပြီးတော့သွားလှူမယ်လို့စဉ်းစားလာစဉ်းစားရင်စဉ်းစားရင်လည်းပြိတ္တာလုံငါကျေပြန့်လာတဲ့အခါကျခဲ မန္တလေးရတဲ့စိန်ခေါ်တယ်ပေါ့ဆရာတော်ကိုယ်တိုင်ကြွလာရင်တော့အစဉ်ပြေမှာအိုးရမယ်ဆိုရင်ကြွတာပေါ့ကို့အတွက်မှမဟုတ်ပဲသူများတော့ဟောတာဟောမယ်ဆိုမင်းကြီးကညာကိုးနိုင်ဒီဆံဝေရတာအခုဒီအသံမထွက်ဘူးဘုမထွက်လာတာဟုတ်လားဒါအချိန်နေကောင်းတဲ့သဘောရှိတယ်ဟုတ်လားအဲ့တော့ပြိဿကြီးခတဝေတီသူတစ်ပါးရဲ့ဂျေဇူးကိုသိတဲ့အတိုင်ပြေးဆက်ခြင်းလीဘယ်သူရဲ့အလုပ်လဲကုသိုလ်ပါဘုရား ကတိညိုသူတော်ဘာရဲ့ကျေးဇူးကိုသိတတ်သည်ဟောဒီဖြစ်ပါပေ၏ကတဝေဒီသိလိုက်တဲ့ကျေးဇူးအတိကိုလက်တွေ့အကောင်းတည်းဖို့လို့ပေးဆက်လိုက်သည်ဟောဒီဖြစ်ပါပေ၏ဒီတော့မြေမြန်ခိုင်ခန့်ဒီကြည်သောစိတ်ထားလည်းရှိပါပေ၏ဒီလေသူတော်ကောင်းဆိုတာမြေမြန်ခိုင်ခန့်ဒီတတ်တဲ့စိတ်ထားလည်းရှိရပါတယ်ဘာရှိရလဲ မြင်မြန်ရတယ်ခိုင်ခန့်ရတယ်တည်တတ်ရတယ်မြင်မြန်ရမယ်ခိုင်ခန့်ရမယ်တည်တတ်ရတည်ကြည်ရမယ်စိတ်ဓာတ်ကိုနှစ်ခွမထားရဘူးဘာမထားရဘူးလဲအားလုံးဗုဒ္ဓဘာသာဝင်သူတော်စင်တို့ရဲ့ယုံကြည်မှုသရတရားသည်ဖရာတရားသံဃာယန္တာမြတ်သုံးပါးနဲ့ ငါပြုတဲ့ကုသိုလ်ကံဒီငါကိုဒီဘဝရောနောက်ဘဝရောကောင်းကျိုးမဖြစ်ဘူး။ပြန်ပြေးမယ်။ငါပြုတဲ့အကုသိုလ်ကံဒီငါကိုဒီဘဝရောနောက်ဘဝရောမကောင်းကျိုးမဖြစ်ဘူး။မယုံကြည်ဘူးလား။မယုံကြည်ပါဘူး။အဲ့ဒီယုံကြည်တဲ့စိတ်ထားတည်ကြည်တဲ့စိတ်ထားမြဲမြံနဲ့ခိုင်ခန့်နဲ့တည်တတ်နဲ့ဆိုရင်အဲ့ဒါသူတော်ကောင်းမယ်။လောကုတ္တရာရေးရမှာယုံကြည်မှုတွေမြဲမြံခိုင်ခန့်တည်တတ်မှုလို့သလို လောကီရေးရလုပ်ငန်းတွေတကယ်လုပ်ပြီဆိုရင်လည်းမြဲမြံခိုင်ခန့်တည်တတ်မှုလိုပါတယ်ဟုတ်လားဒီနေရာမှာဒီတရားပွဲနဲ့ပတ်သက်လို့ဖြစ်ပေါ်သွားတဲ့ပြဿနာတွေတစ်ခုဒါဦးဇင်းထည့်ပြောမယ်မပြောဘဲကိုမနေနိုင်ဘူးပြောမယ်ဦးဇင်းကအခုညတောင်းလိုက်တယ်ဓမ္မပါရမီဖွဲ့ရေးမင်းတို့ငါ့ကိုတရားပွဲလေးလုပ်ပြီးကွာငါဒီမှာမုံတိုင်းဒုက္ခတွေတွေအတွက်ငါကိုယ်တိုင်သိငါရမတ်တီးပြီးတော့လှူထားတယ
أقول أوكي بيه. من المول ما بافعل على هذا. هذا سيارة بيا له. ديا وياه. تادنا دكتو ما جيما. ها. تي ديا وياه. منو ناجلو لاهورا موبون. ها لابيرو لوجينه لولي لولو ياو لاهورا. هذي لورو. ها بيا له. دبيرو لورو. دما بارمي بويه وبانيا. ها بابي لورو. وزيامين. ပရိသတ်ရေမြန်တီကြီးခိုင်ခန့်နဲ့စိတ်သက်ရှိဖို့အဲ့လိုတယ်ဟုတ်လားဒီတရားမှာပရိသတ်အကြောက်တရားကရှားကြံကြောက်တာလဲပါတယ်ဟာတို့ဒီလိုလုံးလိုက်ရင်တရားဖွဲ့စည်းတရားတို့အမြတ်ပြဿနာချာဒါမကောင်းတဲ့အလုပ်မှမဟုတ်ပဲဟုတ်တယ်မို့လား
ဟာမတွေးနေစရာမလိုဘေးတိုင်းနိုင်ငံတော်ကလုံနေတဲ့ကိစ္စကြီးလုပ်ငန်းတွေမှာမင်းကြီးမကိုကြီးတို့ဟုတ်လားတခြားတခြားဆရာတော်တွေရတယ်စွန့်နိုင်တာများပန်ပိုးရင်းနဲ့ဒကာဒကမတွေနဲ့ပေါင်းပြီးတော့လုပ်ပေးတာပဲဟုတ်တယ်မဟုတ်လားဒီတိတ်ပဲရှင်းရှင်းလေးကိုဘာဖြစ်လို့ပြောင်းပြန်လာစဉ်းစားနေရတာလဲဟုတ်လားဒါဓမ္မပါရမီဖွဲ့တဲ့တချို့ပုဂ္ဂိုလ်တွေစဉ်းစားပါတကယ်သိရိုးစိတ်ဖြော
ကိုယ်ကိုမှန်အောင်စဉ်းစားဟုတ်လားပုဂ္ဂိုလ်တိုင်းတော့မဟုတ်တချို့တချို့ပုဂ္ဂိုလ်ညံ့ညံ့မို့တိတတ်မို့လိုတယ်ဒီချိန်ကပုဂ္ဂိုလ်ဆွေးရမယ်အချိန်မဟုတ်ဘူးဌာနဆွေးရမယ်အချိန်မဟုတ်ဘူးဟုတ်တယ်မဟုတ်လားဘာမှမဆွေးနဲ့ဒုက္ခတဲ့အားလုံးကိုဆက်ပြတ်တခဲရောက်ရောက်ချိုးခြင်းတစ်လုံးရောက်ရောက်မုန်းတစ်ခုရောက်ရောက်ဥစဉ်တို့ကရောက်ပို့ဖို့လုပ်နေတာဘာအတွက်မှအကျိုး
ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုစိုးတာအများကြီ
ဟုတ်တယ်မဟုတ်လားဖြင်းနေတာကြီးကိုရှုံးအောင်သွားလို့တခါကျတွေးကြည့်တယ်အော်လို့ဘာမဟုတ်တာကိုအလုံးလုံးနေတယ်လူကြီးအများကြီးပဲလို့ဘာမဟုတ်တာတွေးနေတယ်လူကြီးအများကြီးပဲအဲ့တော့တို့ပြိတ္တလူမွေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်ဘာသာရေးပဲဖြစ်ဖြစ်မြဲမြံနဲ့ခိုင်ခန့်နဲ့တည်ကြည်နဲ့ဖြောင်းမတ်တဲ့စိတ်သက်ရှိဖို့လိုတယ်ကောက်ကြည့်တဲ့စိတ်သက်တွေဒီနေရာမှာသုံးလို့
ဒီလိုပဲလုပ်ကြမှာသူဆရာတော်တွေကလည်းဝန်ကုန်ပြီးတော့လုပ်ပေးရင်ဟုတ်လားအားလုံးလည်းချမ်းသာမယ်နိုင်ငံတော်တွေလည်းတရားတာအားဖြင့်ဒီလိုပဲလုပ်ကြမယ်အဲ့ဒါကြောက်တဲ့လူကတော့ကြောက်တယ်ဒီနေ့ပဲအခုဟောတယ်မှာညွန်ညွန်ကြီးဒေါက်တာမျိုးမြင့်ဆရာတော်ဘုရားနဲ့ရန်ကုန်ရောက်ရင်လှူပါဦးလေတခါကြီးတို့ကြုတ်ကိုယ်တိုင်ဖြာဘုံကကြောင်းကိုသင်္ကန်းအဆုံးတရားလှူဖို့ရှောက်ထားပြီးပြီ
ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီ
ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဟုတ်တယ်မလားအဲ့ဒါဆိုရင်သူတော်ကောင်းဖြစ်ပြီလားအဲ့လိုမဟုတ်ရင်သူတော်ကောင်းဖြစ်မှာပါဘာမှမဟုတ်ဘူးအဲ့ဘုန်းကြီးလာဟောမှာဘုန်းကြီးဆိုရင်တို့ကမလဲဘာမှမဟုတ်ဘူးဘာသူမှလည်းမခိုင်းပါဘူးရှက်ထားတယ်ဟုတ်တယ်မလားဒါကြောင့်ပြောလို
ကောင်းရဲ့တတိယလက္ခဏာဘယ်နှပါးရှိသွားပြီလဲကလျာဏမေတ္တောဖရာတရားသံဃာစတဲ့ယရဏမြတ်သုံးပါးစတဲ့မေကောင်းဆွေကောင်းနဲ့ပေါင်းတဲ့လို့ရှိပါပြီသူတော်ကောင်းမယံပရိသတ်ရေမေကောင်းဆွေကောင်းနဲ့ပေါင်းတဲ့မာတယ်သူတော်ကောင်းဒီဘာနဲ့ပေါင်းတဲ့လဲမေကောင်းဆွေကောင်းနဲ့ပေါင်းတဲ့မာတယ်ပရိသတ်သူတော်ကောင်းကမေကောင်းဆွေကောင်းနဲ့ပေါင်းတဲ့နေဆိုရင်သူရုပ်မှာဘာနဲ့ပေါင်း ယုံမာတယ်လူလည်းပဲပေါင်းပါပဲဒီတော့ပြိတ္တာမိကောင်းဆွေကောင်းဆိုတာဖရာကကျွတ်တော့အတွက်မိကောင်းဟုံလာမဟုတ်လားသိပါပါဘုရားတရားဟာသိပါပါဘုရားဒီတရားကိုတရားလမ်းစဉ်တိုင်းကျင့်သုံးနေတဲ့ပုဂ္ဂိုလ်ဟာမိကောင်းဆွေကောင်းဆိုတော့ကလျာဏမိတ္တဆိုတာကလျာဏပုထုဇဉ်ဖြစ်သွားရင်ကလျာဏမိတ္တအဆင့်ရောက်ပါ ကလျာဏပုထုဇဉ်ဆိုသူတော်ကောင်းအဆင့်ရောက်နေတဲ့ပုထုဇဉ်သူတော်ကောင်းအဆင့်ရောက်နေတဲ့ပုထုဇဉ်ကိုပေါင်းသင်းရင်ပြိတ္တရေအဲ့ဒါသူတော်ကောင်းပဲသူတော်ကောင်းအဆင့်မရောက်တဲ့ပုဂ္ဂိုလ်ပေါင်းသင်းရင်သူတော်ကောင်းဖြစ်ပါမလားဖြစ်ပါဘူးဗျာသူတော်ကောင်းအဆင့်ကြတော့ပြိတ္တရေကိုယ်ကနေငါသူတော်ကောင်းပါကွာငါဘယ်လောက်တော်ပါလဲငါဘယ်လောက်ကောင်းပါတယ်လို့អော်နေလို့ရပါမလားဖြစ်ပါဘူး
ကိုတော်တာကိုကောင်းတာကသူများကိုအသက်မှတ်ခံရတာကိုသက်မှတ်လို့ရတာမဟုတ်ဘူးအရှက်မရှိတဲ့မျက်နာနဲ့ဆိုတော့ကိုတော်ကိုကောင်းနေပြောရင်ပြောမှာမဟုတ်ပရိသတ်ရေသူတော်ကောင်းလို့သူယုံမှာတို့ဆိုတော့အများအခွဲတာကိုခွဲလို့မရဘူးဟုတ်တယ်မလားဒါကြောင့်ကလျာဏမိတ်တာဖရာတရားစတဲ့သူတော်ကောင်းနေနဲ့လေပေါင်းသင်းမှာဓမ္မမွေဖရာတရားတန်ခါယန္တမြတ်သုံးပါးကိုကြီးညိုလေးစားတန်ဖို့ထား၍ အမျိုးပါသာသာသနာကိုစောင့်ရှောက်နေတဲ့ပုဂ္ဂိုလ်များနဲ့ပေါင်းသင်းနေဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်သူတော်ကောင်းလက္ခဏာနဲ့ပြည့်စုံပါပြီ။ဘယ်နှပါးပြီးသားလဲ။ဒါလပတိသာဖရာတရားသံဃာစတဲ့မိကောင်းဆွေကောင်းတွေကိုမြဲမြဲမြန်မြန်နဲ့စီကဲကိုယ်ွယ်လေးရှိသည်ဟောတိဖြစ်ပါပေ။နမငါသူတော်ကောင်းရဲ့ခွန်ကြီးကပါလဲဆိုရင်ထာလပတိတဲ့ သူတော်ကောင်းသူမြတ်လောင်းကိုတိအလဲတိပါတယ်တွေ့အောင်လဲရှားပါတယ်သူတော်လဲမပေါင်းသင်းတဲ့ပုံကိုယ်တွေအများကြီးပါပဲသူတော်ကောင်းမင်းငါပေါင်းသင်းအောင်မယ်ဆိုပြီးတော့ရှိသလားရှိပါဘူးဗျာလူတိုင်းရှိသလားရှိပါဘူးဗျာသူတော်ကောင်းမှန်သိပေမဲ့မကိုးကွယ်မစည်းကမပေါင်းသင်းနီးမယူတဲ့ပုံကိုယ်တွေအများကြီးပဲဒါကြောင့်သူတော်ကောင်းကိုမြင်ရင်လည်းပဲမြင်မြဲဆွဲဆွဲနဲ့ဩဒီပုံကတူတော်ကောင်းမယ် သူ့ရဲ့သူတော်ကောင်းကာယကံအကျင့်နေဝစီကံအကျင့်နေမနောကံအကျင့်နေသတိရအောင်ငါယူမပဲလို့အဲ့ဒီလိုမျိုးယူလိုက်ရင်တော့အဲ့ဒါပရိသတ်သူတော်ကောင်းရဲ့နံပါတ်၅လက္ခဏာပြည့်စုံပါပြီ။ဘယ်နှပါးပြီးသွားလဲ။ကတိညိုသူတော်ဘာရဲ့ခြေစိုးကိုသိတတ်တဲ့ဂုံကတဝေဒီသူတော်ဘာရဲ့ခြေစိုးကိုသိတဲ့အတိုင်းပြန်ပြီးတော့ပြစ်ဆက်တဲ့ဂုံဟုတ်ပြီလား ဒီတော်မြင်းမြန်ခိုင်ခန့်တည်ကြည်တဲ့သမာဓိစိတ်သက်ရှိတဲ့ဂုံအနည်းငယ်ဘယ်နှပါးလဲကလျာဏမိတ်တာကလျာဏမိတ်တော်ဖရာတရားသံဃာစားတဲ့မိကောင်းဆွေကောင်းကိုပေါင်းသင်းတဲ့ဂုံဓာလဘတ်တိသူတော်ကောင်းကိုမြင်းမြန်မြန်မြန်မပြတ်စီကတ်ကိုယ်ွယ်တဲ့ဂုံဒါတွေကိုမြန်မြန်ဘာကြောင့်ပြောတာလဲဆိုရင်နံပါတ် 6 ကိုပြောခြင်းလို့နံပါတ် 6က ဒုက္ခိတသမိမိရဲ့ဘဝဒုက္ခကိုဝိုင်းအောင်ခံနေဝါဒုက္ခတွေဝိုင်းအောင်ခံနေရတဲ့ပုဂ္ဂိုလ်တို့ဤဒုက္ခိတသမိမိရဲ့စားဖို့ရာနေဖို့ရာဝတ်ဖို့ရာနေရာပျောက်စားစရာပျောင်းနေတဲ့ဘဝဒုက္ခပင်လဲဝေးနေရတဲ့ပုဂ္ဂိုလ်တို့ဤကိစ္စလူမိုးရေးကိစ္စစီးပွားရေးကိစ္စပညာရေးကိစ္စကျန်းမာရေးကိစ္စစားဖို့နေဤကိစ္စလို့ခေါ်တဲ့ကိစ္စမှန်သမျှအဘေကို သက္ကေသံကိုရိုးရိုးသေးသေးလေးလေးနက်နက်အလေးအနက်ထားပြီးတော့ကရောတိပြုတ်လုပ်လိုက်မယ်ဆိုရင်အေအဲ့ဒီပုဂ္ဂိုလ်ကြတော့နံပါတ် 6 ဖန်ကြီးပြိတ္တရေမြောင်များစွာရှိမနေဘူးလားရှိပါပါဘုရားဆင်းရဲနေလားချမ်းသာနေလားရှိပါပါဘုရားဒုက္ခတတ္တဘဝဒုက္ခမျိုးစုံဝိုင်းအောင်ခံနေရတဲ့ဘဝရဲ့လေပိတံသင်ခံနေရတဲ့ပုဂ္ဂိုလ်တို့ဤကိစ္စနေနေလေးဖြစ်ဖြစ်များများကြီးဖြစ်ဖြစ်စားဖို့ရန်နေဖို့ရန်ဝတ်ဖို့ရန်အတွက်ကိစ္စကြီးခဲအသွဲအသွဲကိုပြုတ်လုပ်ပေးမဲ့ပုဂ္ဂိုလ်တွေမြောင်များစွာလိုအပ်နေပါတယ် လိုအပ်မနေဘူးလားနေစရာအိမ်မရှိလို့ပြိတ္တရေဘယ်မှာနေရာမှမသိလို့မပြို့တပြို့ဖုန်ကြီးเจ้าအောင်မှာနေရတဲ့ပုံကိုယ်လေးအများကြီးပဲတောက်စရာရေမရှိလို့တရွာလုံးရှိတဲ့ရေတွင်းနေရေငန်ဝင်သွားတဲ့အတွက်တောက်စရာရေမရှိလို့ကိုကျင်ငယ်ကိုစိန်ထားပြီးပြန်တောက်ရတဲ့အထိကြားခဲ့ရတယ်ဘာနဲ့စရာမကောင်းဘူးလားဒါတော့သူတော်ကောင်းရဲ့နံပါတ် 6 ကိုအရေးသိကြီးတယ်ဒုက္ခိတ္တသကိစ္ဆံကရောတိကိစ္ဆံ ဒုက္ခရောက်နေတဲ့ပုံကိုယ်လို့ရင်စားဖို့ရန်နေဖို့ရန်ဝတ်ဖို့ရန်သူတို့ရဲ့ဘဝဒုက္ခကိစ္စတွေကိုဘယ်လိုဖြေရှင်းပေးမလဲဆိုပြီးတော့အလေးနက်ထားပြီးတော့ဖြေရှင်းပြီးရင်အဲ့ဒါမှသူတော်ကောင်းရဲ့နောက်ဆုံးအင်္ဂါလက္ခဏာအရေးမကြီးဘူးလားဒုက္ခဆိုတဲ့ဆင်းရဲဟာကိုယ်ကိုယ်တိုင်လည်းပရိသတ်ရေအခုလိုဒုက္ခမပြောနဲ့တခါတခါမနက်သာဝါသွားလို့ညသာအတွက်ဆံမရှိတဲ့ဒုက္ခဆိုတာမက
ဘဝဒုက္ခမကြုံဘူး
เออกูเรามาตะเน็ดซาแล้วไอ้ดุขะนี้เอ๊ะละคันซาได้ซ้อยเพิกะลาบามาเลยโหลเหมี่ยวเนี่ยได้ปกโกนี่ไปได้กงๆเปล่าเมกูอมิวอลองกูตุ้ยลุดออกมาเตนลุไม่ได้บวชสร้างจีเนี่ยได้บวชยีอธิดุขะนี่ไม่อยากหนีกูล่ะเอ๊ะถ้าจังบวชดุขะเป็นเลยวินนี่ได้โลกะธรรมมุ่งไหนน่ะใต้สัตว์ขันนี่ได้บวชโลกะธรรมเป็นมานี่ได้ปกโกนี่อุเซนโนก็ปิดทางลุไม่อยากกู ฮัลโหลอุเซนโซ่เนี่ยเนสัตติยันนี่อเมริกันทั่วโลกแล้วก็มาลงไปแล้วเปลี่ยนไปแล้วนอกชื่อเลยกูอเมริกันเผชิญตัวตัวยาเลยตลอดทีโลลูดิโกดีทุกข์ก็โดนมาดีใจทาพี่แล้วกูก็จ่อๆเลยเนี่ยโหอนองไหนงานตัวจ่อๆอีตัวมาเลยดีกูรอให้สิทธิ์อเส้นสิบเอามาล่ะตุลากองเพิ่นล่ะตุยงมาเพิ่นมากูเกษตรนี่อกุ้งน้องก็ปริไตคณะเผ่ขวา กูสอนในเนี่ยแบบแบบนั้นเองอ่ะสอนในอยู่ซ้ําเลยสมมุติดีทุกข์ก็เคยพูดอย่างปริไตยบวชมาดาอํานาจในวงคณะบาติสสารเราสู้โลยาบาคุณคนเนี่ยอดวินเราอุเซนบวชมาอลุลุเคยพูดดาตะคามาไม่ใช่หาจ้องมาเลยตัวโมโมตัวจ้องมาตะคาเปลี่ยนจี้อ่ะสีเตียนน่ะนะอยู่ดีลูกนี่ซ้าพูดนี่พูดด้วยกูปริไตยคุณน่ะก็ปกโกนี่ตีอ๋อสกาตะคอนแท้เปล่าเลยอ๋อ ทีกันนี้ก็หัวเจ้าดีเจ้าหัวเจ้าไม่ดีเจ้าไม่กูก้าวหน้าเลิศอะไรเป็นก้าวเอาเปลี่ยวเปล่าลูกเชียนพับยัดหน้าเชียนอุ้งเท้ากูอะไรสันลูกจะไล่ด่าสมมติว่าสันเปลี่ยวตะการีไล่ไม่ได้เสียดอกเปล่าเอ็นเซซีบาร์เปล่าเอ็ดตงเซซีบาร์เปล่าที่จะกูได้ยังไม่มีอาจีบาจีเปล่าเป้เอ็ดแบบไรได้เสียดอกเปล่าถ้าเป้ลูกจะเนี่ยถ้าเป้ลูกอยู่เอ็ดเตียสีบาร์เปล่าเอ็ดเตียลูกปุ่นอะไรกว่าสันกูเป้ลูกมาเวลูไม่ยาร์ ผู้ยังคนได้ด้วยมือบุมุลาสูอุเซนโนเนอลอยยินนี่เด็ดขาดแต่ไอ้เจ้าดิลูดินามาสาไม่ได้ดูใครได้ยาวนี่ดูดินสิเดแต่ไอ้ตัวเอกเข้าเกณฑ์เนี่ยเจ้าพิชิยาอย่างดิลูดินเนี่ยเจ้าจุยาอย่างเจ้าลูจินเนี่ยละสังเวลุไม่ยาลุลบบ่เอาแต่มุ่ยกูได้ไหมสังกูได้เนี่ยเนี่ยนี่ไปอุเซนโนเวบีละสังบูรามาเชียร์ดิวไปได้งาเดนงาเดเชียร์มาไอ้สันเนี่ยเวลัยด่าแต่เนี่ยเนี่ยลูดะทองจัวไปได้มอไลด์ดับจัว ตัวมาดีไซน์นี่สังหารมเป็นนู่นดีกว่าตรงนู้นไม่ยามาเจ้าดูตัวมาดูจานี่กูจะลูมาอากงลูมาเอ็นจีเสียทองละลูกท้าวเลยสบิวนกกระไล่เบี้ยวเลยเว้ยผมมองไปยามาโมยามาโชว์เลยโชว์เลยมันเงาเยอะบุรีตัวมันยันอะไรเงี้ยบิวมันยันอะไรเงี้ยบิวกูอากูเรจีเนี่ยบลูโลเงาเยอะมันเลยโชว์อะไรบ่ไม่ได้ไอเดี๋ยวมันเงาได้กาวเนี่ยนาดีเลยอ้าวลูกเป็นเปลี่ยนเปลี่ยนเราไปยังเงาได้เนี่ยมองมันเงาเนี่ยก็เปลี่ยน ดูข่าวเรามาสานี่รู้สึกว่าสังหารเราอยากบุตรสิ่งนี้นะดูว่าตัวเขาเนี่ยฮะล่ะไอ้ตอนบริจาคไอ้ที่ดูข่าวเรื่องพิเศษเลยอะไรปีที่แล้วพิบายวันเล่นเนี่ยบ้างไอ้เด็กยี่สิบเก้าเนี่ยอุ้งเอ็งกูไปดูคนละทุกเวลาไปดูคนละทุกเวลาไปดูไปดูเวลาลูเล่นี่อะไรเราขมย่าอัดทุกข์จุดใจอยู่ไหมมาใจขมย่ามาพยานด้วยไหมเราจะทุกอย่างอยู่ไหมจะมาเลยพยานเสียดอกพยานใจเดือดรู้บ้างเนาะ เราต้องน้ำเลยนะไม่ได้ค่ะเนี่ยสวยทุกข์ตัวเราเก้าเนี่ยฮะล่ะที่เราเก้ามีที่ทุกข์ไปนะเราต้องเวรเนี่ยไม่ได้ผู้มีบาปเนี่ยสวยทุกข์เลยสักกี่ทวนฮะที่นั่นพี่ฮะที่ทุกข์ก็เราอายุจะมีวันเดียวนะลาลาลางาจะไม่ได้นะกะลีมาลีพีนั้นพีนั้นไม่ได้พี่ซาลาพี่จ้ะลูกค้าเนี่ยทุกข์เดี๋ยวจีได้จ้ะเจ้าเวรเนี่ยพีทุกข์เนี่ยอินีเราเก้าเงาเวรเดียวมันมา โอ้จีบดูข่าวเว้ยดีดูดีเลยโอ้กองซาเลมจีงานดูไม่ตรงงานแต่ไหนงานดูอยู่จานนั้นเป็นแบบว่าลุ้มเลยยังยี่เราจ้าจีใจเบาเลยไม่ได้เอากูว่าเอียวีได้โง่ได้มุ่ยยาเบี้ยวเลยเอียวีได้ด้วยกูเขาสวยเจ้าดูสีดูบูดูบิสเกตดูซาวน์ดูเชนาวน์ดูโอ้ซาดูเป็นลูบีบ้าสังกัดดูเดชามิวเนียอยู่ท่าบ้านเลยสบิวอุ้งเอาเช้าเลยแล้วเอียวีได้ด้วยสันเนเป็นเนี่ยมาลุ้มเอียวีได้กูว่าเขาสวยเจ้าอะไรมิวเนี่ยยังงูมาบาลูเลยสันเนเป็นเ
ကျောင်းကြီးကိုပြန်ပြီးတော့ဆောင်းဦးအိတ်ချောင်းရပေးတဲ့အဲ့ဒါနဲ့တခါလဲလှုပ်ထားပြီးတော့ဟောအခု၈ဘုံကပြိတိုင်လူများကတ်ဆိုင်လာရင်ကျောင်းစရာကောင်းတယ်ညနေကျောင်းစရာတကမာကြီးနာမသိဘူးခေါက်ဆွဲကြောင့်ပါကင်၂၅ပါကင်ပါလာတယ်အဲ့ဒါ၆ဘူးတပါကင်ကိုပြောတာပြောလိုက်တာဒီတကမာကြီးတော်တော်ရှာနိုင်တာပဲလို့ကျုပ်ရန်ကုန်မှာလူချင်းလိုက်ရှာတယ်အဲ့လောက်မရဘူးအဲ့တော့မရတော့ဘာလို့ရလဲ
ဘာမှမကြောက်ဘူးခင်ဗျာအဲ့တော့အဲ့ဒါတွေအကုန်လုံးလှူလှူပြီးတော့ဟောအခုမလှူရသေးဘူးအဲ့ဒါတွေကရောက်မှန်းနေရပစ္စည်းတွေကရောက်ရင်
ဆက်ရှိသကိုရကြမှာဦးဇင်းတို့ကိုယ်တိုင်သွားမှာဦးဇင်းကိုယ်တိုင်ကြွားမယ်ဟိုကကဲစေးတောင်းရှိတဲ့တခါကြီးတယ်လားဆရာတို့ကိုယ်တိုင်ကြွားဆရာတို့ကိုယ်တိုင်လူလို့ရတယ်အကုန်လုံးစီမံပြီးသားအကုန်လုံးခက်ခဲကိုစူပေါင်းဖြည့်ရှင်းနေကြတာပဲပြီးတော့သူအားလုံးပြိဿတ်တွေအလူကိုပီတိပွားအောင်ပြောကြမယ်ရန်ကုန်တိုင်းအတွက်ကတော့ဆန္ဒနဲ့ပေးတဲ့ဦးဇင်းတယောက်ထဲဦးဇင်းတစ်ပါးတဲ့အလူပ
ပဲမျိုးမှာဘယ်လောက်ရမယ်ဆိုတော့မသိဘူးအဲ့တော့မသိရငွေကြီးကတော့လာလျှောက်တယ်ဆရာတော်ဘုရားတဲ့ကဲစိပစ္စည်းတွေကတော့နိုင်ငံတကာလည်းပို့နေတော့အဆက်မပြတ်ရောက်နေမှာဖြစ်တဲ့အတွက်ဆရာတော်ဘုရားမန္တလေးမြန်ပြန်လာတော့အဝတ်ထည်တွေရလာတယ်နောက်ထပ်မဝယ်ပါနဲ့ဘုရားတဲ့အဲ့အဝတ်ထည်တွေပဲမြတ်လို့ပြီးတော့ဝတ်ထုငွေရလာယူလာခဲ့ပါဘုရားတဲ့ဒီကမှာကြီးဘာအတွက်လဲဆရာတော်ဘုရားကို
ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီ
ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီးစိုးဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြီ
ကျောင်းသူကျောင်းသားဗျာအောင်မာနဲ့ဒါလိုအပ်ကိုလိုအပ်တာလေးတွေအဓိကထားပြီးတော့ဝတ္ထုငွေပါလှူတော့မှာဟုတ်မှန်လေးမျိုးကရတဲ့ဓမ္မဝုဇာကုန်လုံးဝယ်စရာမလိုတော့ဘူးအခုပဲမေးလိုက်တယ်ဟာဝတ္ထုတွေအချိန်နေကောင်းလားကောင်းတာမကောင်းတာတော့မသိဘူးဇာတော့လည်းကာကြီး၃၄စင်းတော့ကုန်တော့မှာပဲဟာသိမယ်တော့ရတယ်မြို့သုံးမြို့ဝယ်ရမှာလေမြို့သုံးမြို့ဝယ်မယ်ဆိုရင်ရသမျှဝတ်ထည်လေးယူတော့မှာပ
အဲ့ဒါပြောသွားမယ်ဆိုတာပြိဿာရင်လက်တလုံးလေးရတာလေးပြောဖို့နော်အဲ့ဒီလူတွေမှာနေစရာအိမ်မရှိသေးဘူးအမြဲတမ်းထားပြီးစားစရာမရှိသေးဘူးကျောင်းသူကျောင်းသားကျောင်းထားဖို့ဆိုတာအိမ်မှာကျောင်းသူကျောင်းသားတော့ရှိသေးရလားမသိဘူးပြိဿာရင်အများကြီးပြိဿာရင်အများကြီးဆိုအများကြီးတော့ပဲပြောလို့ကောင်းပါလေဆိုတော့ပြောသလိုမကောင်းတဲ့စကားကြီးကိုအကြာကြီးချက်ပြောလို့လည်းမကောင်းဘူးပြောလို့တာကဦးဇင်းတို့ဒီကနေ့လုံနေတဲ
ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီ
ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအမြကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆို
كو بزا زاوز على مديو بيا فكا على مديو وزن فكا بودس هماني تكو شيل فضو دريا لازم انا ليو دو دريا نيجا شبيا ليو سنيما نانيا طبيا نيجا كيتوانا سنيد نيجا يوم بيدي زوبيدو مينيا ويدي كييو شتانا مينيا ويدي كييو موني لارو مينيا لو جاودي اكاجاما تكاري كايا بيا فما لولو ميارو نولو ميارو لماذا تقول لي يا بيا قوني سادة وقوزة دي قوزة سادة كان أنت أمازة من بريدة دروس أوتا ما شيري وشو سيعي قونا بكو لا سالي ديكا
ตัวเอเบเนียมาเลยเบเนียมาไม่รู้บลาวินเวอีงาลาเกเมซุบิตัวฉะฉินนอกก็มองไล่ล่ะไม่เนี่ยวีได้ขี้วะช่อเสียก็ไล่ล่ะเนาะวะช่อเสียไล่ล่ะแล้วปริตัยเกอำมันอันใดเปล่าจิจุตุเมียมาไรมาไอ้สิทธิ์ได้ชื่อบ่มาไม่ชื่อล่ะอุเสเบงเงินๆนี่ก็พับกูล่ะไอ้วะช่อเสียอีไล่ล่ะพี่แล้วก้าวเปลี่ยนไล่ล่ะก้าวเนี่ยโนดว่าอเส้นเปลี่ยนตัวพี่ อาเซนเนี่ยปีต่อไปได้เลยเมียเนี่ยก็เซนได้ตัวเราบ้าเราทุกข์ก็ยอมเลยเลยสิสนิทนี่อะไรยงไปเนี่ยจะนี่กันเนี่ยยงไปยงไปตลอดอารมณ์อยู่ในนี้ไปต่อชาเรามาต้องจานี้เปียบอยู่สนิทเนี่ยจะนี่กันเนี่ยก้าวมาหนึ่งยันดีได้เนี่ยไอ้วัชชะเสียยาวแล้วนะจะนี่นานที่มายาวนะแค่หนึ่งยันลงนู้นไปได้ยี่ลำบ่มาทุกข์ก็ยอมมันอยู่นะอารมณ์อยู่ในพงศ์ตลอดเลยอารมณ์อยู่ในไป ปกติก็พงศ์นั่นบัดนี่เนี่ยมาไอ้ที่วัชชะเสียยี่นั่นบัดก็นี่มีบีโร่ยาวนานเลยค่ะยังเลยบีบีโร่ตัวเรื่องเนี้ยเขาเองใส่บีโร่เบี้ยจ่าเลยอ๋อที่เราไม่เนี่ยยี่เลยลาบีโร่เปลี่ยนบีเลยก้าเลยกางตัวบีถ้าเรื่องวัชชะเสียเลยถ้าเกิดเป็นยาสีนั่นโทรมันเหวี่ยงเราไม่เป็นเพราะฉะนั้นเราไม่เหวี่ยงกูเราไม่เป็นสมบูรณ์อ๋อโกงกันแล้วเอาเมียมาให้ไปได้น่าจะทุกข์ทุกข์ว่าสิ่งที่มาเจียมมันเหวี่ยงละ เราไม่เปียมันเลยไม่ดีกูเกอไอ้เราไม่เข้ามาดูจุดมันพิเศษกูนะชินีเราเก่าหนิเราไม่เก่ามันเลยไม่ดีมาละไอ้เราไม่พิเศษนี่เลยค่ะยังไงนี่เนี่ยเสียยี่เสียยี่จีรุเลยจีมาบาร์เลยไม่เนี่ยที่เสียยี่ลาบยังปีเลยด้วยไม่เนี่ยวีเลยขี้เลยพิเศษนี่เลยเสียยี่ยังปีอะไรก็เลยเก่าหนอบีจุดก้าก็เราไม่เปียมาเปียก็เราไม่เปียมาเลย กาดเย็นเนี่ยเสียอีกแล้วขาดยาบีดมาบีบานเนี่ยพ่อยาที่เราขากระเกงลาบีดจุดกูนี่ละพ่อแม่มาบีอะไรเราละถ้าเกิดบีมาละเสียอีดาวน่ะบาดาวน่ะจันโอดาวน่ะขมยาดูงูจิ้มหัวบ่าวจันโอดาวน่ะถ้าเกิดบีมาละฮะงูจิ้มหัวบุญจูโรบีไหนมาเลยเอ๋ลูเร่ดูข้ายาวนี่เลยเฉยมาจันโอโลมิโอเว สิโยกุโยขั้นเขี้ยงกันนี่ลายเอาปีโรกุญีเร่สิเดลิโกขมยาโรนั่นลงนาเรมาเทบีโรเลสเซงกันเตะสองกว่าบ้าเมย์ส่วนเอ็ดอะไรไปจุกุปีบ้าเกอเอาบุมกาวนะดูเรื่องดูการยาวนี่เรื่องเฉยมาบลาวิวิบลาวขั้นเขี้ยงกันงับกุญีเมย์สุดเลยสิเดลิโกเจ้าสิเดลิโกเป็นขมยาโรเลสเซงกันบีโรเมย์นะยินเอ็มมาเทถ้าบ้าเกอไปได้เอริสิเดลิโกเทถ้าตั้งบุมสิบุระ ครับเอ้ยเอาดีได้เนี่ยมาเลยได้ชาเรามาได้เนี่ยชาเนี่ยอวีดูสุดโต่เลยเว้ยมันมีอะไรทุกข์ชาเรามาทุบไปได้มันมีไม่มันมีอะไรยาตัวเล็บเว้ยกูเชื่อเนี่ยปั้มบุญในนาลีกูอ๋อตัวเราดีอะไรเนี่ยเท่ากูพิบาร์สิสุดเลยสิทธิ์เดลีสิได้ตาตั้มบุญไม่ใช่กูนะน้องเล็บเว้ยไปได้เพราะว่าทุกข์ยาวนี่เนี่ยปกติดูดวงนี่ปีปีเอริสิทธิ์เดลีสิเนี่ยกูรู้บ้านเลย เอาละเอานี่ก็โลกามาอุเซนพักเคเรโลกาด้วยจงสันนิษฐานอุเซนโนปิดาวัตถุเรามาอัคคะโรคะปิดาวัตถุสันนิษฐานอัคคะโรคะปิดาวัตถุเรามาบาบาลาเลสโอนดูดีเอากระเอาที่มีกันนี่บีโรตุเลบมาคงยองคงนี่อภิเษกเต็มบีโรแต่ช้ามีโกคงยองคงเวทวาระคงยองคงเวทวาบีโร ตุสิเดอุซาเรเนตคาเรียนนะเรียนอะไรข้าจารอนั่งขี้เนี่ยยาวเลี้ยงวิวว่าจูบาลีเลี้ยงวิวจูมาเราเมาหนุ่ยยาบ้ามาเมาไม่ยาเราที่ดูว่าตุสิเดอุซาเรียนเลยเดินอะไรเลี้ยงวิวว่าเลยจูยศิมยันน่ะมาเช่นอะไรงาเป็นลมเลยทุกข์กันไปงาที่เลี้ยงวิวจูมาเราเป็นลมมาตัวเมียเราดีเนี่ยมาเปล่าจะเอาเนี่ยเอาเนี่ยที่เสียเปล่าขยันเอาเนี่ยเส้นซาบีเนี่ยน่ะมาดามีอะเป็นมันนี่เฉย ดูเดียวกันเลยเว้ยดูด่าเลยกันมีดอกเรามาเที่ยงคืนเมื่อถอดลาเลยค่ะอ๋อนั่นเลยด้วยเขาเนี่ยบาปยิ่งโน่เลยจู่เลี้ยงวิวจู่ตัวลูกยาไอ้ลูกอ่ะเส้นอะไรงาเที่ยงฮะทีนี้มาเข้าเชียงยาวทีนี้เดียร์สาเที่ยงไม่ยาดาเวสีเนี่ยทีลูกอ่ะด้วยทีเดียร์สาวเลี้ยงวิวเลยงาชาเข้าปีเลยฮอดีเลี้ยงวิวเลยเดบิวตัวตัวไม่ใช่ขี้อ่ะพิ้งพิ้งตันนั่นเนี่ยเมียนตัวลูกยาไหม
ตัวตัวเตียซาโกเป็นงาบัวเนี่ยปี้ซะมะล่ะสิ้นซาไปแล้วโหงาบัวเเละมาเตียซาเนี่ยอายิจันนี่แหละตุบัวเตียซาก็งาก็ไปไล่ด้วยตุตะลันลงชัญญะมิมิขี้ใส่มาเว้ยสุบิแล้วไอ้บกก็ตะคาเลยเล่ตะโบเล่วินโยโหจี้ไปแล้ววินโยเนี่ยญีญะเนี่ยต้งโหคุ่ชัญญะแม้ตัดสินไปไล่ตาเล่ป่ายเสียวินโยนี่ก้าวไปแล้วขี้โหชัญญะตาตาเนี่ยม้องเน่นกวนยัดตัวเด้ ไอ้ปู่กัวตะคาเนี่ยตูเล้เนี่ยตูမျိုးตาอุทิကိုပြန်သွားတာตาอุทิကိုပြန်သွားတာပြိတ္တာကြီးသူမရောက်ခင်မှာပဲဒီဘက်ကပုဂ္ဂိုလ်ကသင်္ခုတ္တမကသူ့ရဲ့သင်္ခါရသဘောတရားတဲ့တည်ဆုံးသွားတဲ့အခါကျတော့ဘာသွားဖြစ်လဲဆိုရင်ယုတ်ကဇုံးနဲ့သွားဖြစ်တယ်သူဖြစ်ရတဲ့ယုတ်ကဇုံးနဲ့ရဲ့ကုတ္တကံကိုစဉ်းစားလိုက်တဲ့အခါကျတော့လဲဝင်ရိုကြိုးလို့ဒုက္ခရောက်နေတဲ့ပုဂ္ဂို
ကျိုးပေးနေတဲ့အချိန်မှာသူအကျိုးကိုချက်ချင်းချေရှင်းနိုင်ကိုအကျိုးကောင်းကလည်းချက်ချင်းမရဘူး။အဲ့တော့ယောဂုဇုံးနဲ့ကြီးကအဲ့ဒီလိုမလာခင်မှာသူ့အိမ်ကိုသွားပြီးတော့ပြောပြတယ်။ခါရာလေးတပုံးတော့ပြောပြတယ်။ခါရာလေးအသေးပြရတော့အော်ဒါနာကောင်းမှုတွေများစိတ်ထားတတ်ရင်တဲ့ဒီဘဝနောင်ဘဝအချိန်မရွေးအကျိုးပေးကောင်းနေရပါတယ်။ဒါကတပါး အဲ့တော့ဒီဘဝနောင်ဘဝအကျိုးပေးကောင်းနေကိုရယုံနေမဟုတ်ပါဘူးတဲ့မိမိလိုချင်တဲ့ချမ်းသာမျိုးစုံကိုလည်းပဲတောင်းတလို့ရပါသေးတယ်အဲ့ဒါမှာထူးခြားတဲ့စကလုံးလေးတစ်လုံးကဘာလဲဆိုရင်ဒီဘဝနောင်ဘဝကြုံရတဲ့အခက်အခဲဒုက္ခမှန်သမျှကိုဖြေရှင်းပေးမဲ့လူတွေအများဆုံးပေါ်လာတတ်ပါတယ်ကဲဒုပရိသတ်သူများရဲ့ဒုက္ခကိုဖြေရှင်းလိုက်တာကိုယ်မှာနောက်ထပ်ဘဝထဲမှာနေကိုယ့်ရဲ့
ဒီဒါကြောင့်အာလုံးဒုဒ္ဓမဆွေတော်မျိုးတော်ဒီကနေ့အလှူသည်ဖာအလှူလေဘဝအမောဖြစ်အလှူမောနေလိုက်တဲ့ဘဝတွေဟုတ်လားအဲ့ဒီမှာပြိတ္တာရေမိဇိမကုန်ရတတ္တမဲ့ထင်းလားမောတာမှာအနံကိုဝင်နေဦးစင်းကြောင့်မှာဘာတွေပြတ်တော့တဲ့မိကြတယ်အဲ့ဒါလေးလေထဲဟောပါဦးကိုကြောင့်ပြတ်တာတွေဟောရရင်တော့ပြိတ္တာရေကြီးလေးကြီးပေါ့ကောင်းပါလေ လေတန်းသားနဲ့ကျုံနေဟပ်ပိုင်ဟတရားတော့ဝက်ဟုတ်လားသစ္စာကြောင့်နှလုံးရှိတယ်ဒီကြောင့်နှလုံးတော်လို့ဒီနေ့ကိုရင်တော့ဖြတ်ပြီးတော့တိုက်ကြောင်းဆောက်တော့မယ်လို့စဉ်းစားတာအောင်မလေးလေတန်းသားဖြတ်ပြီးလိုက်တာသွတ်တော်သိမ်းကြမလို့ဟုတ်လားပဲစီရောက်သွားမှအောင်မလို့ဟုတ်လားသွတ်တော်တစ်ချက်မှမကြောင်ဖြတ်ရေကဲငါမဖြတ်ခင်သူဖြတ်ပြီးမှတော့ကဲသူ့တော်ဂျေဇူးတင်အောင်မယ်ဆိုပြီးတော့ကြောင်းန
ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲဒါကြောင့်ကိုယ်တိုင်လည်းပဲကြည်စုဆိုတာအများကြီးပဲလေမို့လားအဲ့ဒါဆိုမှာတလာပိုင်းသတုံးရနေ့မှာရေစက်ချတာကြောက်ဟုတ်ကကြောင်းကလေးတဲ့ကြောင်းကတုတ်ကြီးရလေအချက်လိုက်ကွာပြီးလင်းကြီးလိုပဲလေတဲ့မှာဝဲပြီးတော့ကန်ဆူမိုးမောင်ကြခြင်းတော့ကြုတ်တဲ့ကြုတ်ဘုံကနေကြတော့ဆန်းစုံကလည်းထောင်းနဲ့ပ
ဒီနောက်မြင်နေဟုတ်လားတော်တော်ခက်ခဲပါတယ်ဒါကြောင့်အားလုံးသောဓမ္မဆွေတော်မျိုးတော်တွေစားတရားဟောတော့ဦးဇင်းကသိမလူစေချင်တော့ဘာဖြစ်လို့လဲဆိုဦးဇင်းတို့ခိုးဘက်ကိုရောင်းအောင်တေဖို့တွေပို့ဖို့တွေဈာတဲ့မှာမှုတ်တက်မဲ့ဂုံပုတ်ဂုံဒုက္ကုံဆိုလို့ရှိရင်ဦးဇင်းတို့မှလည်းအခက်အခဲစိတ်မကောင်းဖြစ်ရမယ်ဟောတရားတော့မိမိလူနိုင်လို့လူတယ်ဆိုရင်လက်ခံပါသေးတယ်အဓိကကတော့ဝတ္ထုငွေကြ
Buddha. Hon Hubaga Bome Dhamma Buddha. Akonong Udena Dhamma Buddha. Weji Dime Thabi Dhamma. Hoya Midazu Alai Lua Dago Lua Dhanomyo Mya Pira Mutung Viva Lua Me. Ta Alo Di Lua Ma Vamyao Nai Aalo Yoke Vare. Obina Hajao Wotere Le
ပြောရတာလည်းမသိဘူးဖေရွေရဖက်ခဲ့တာလည်းမသိဘူးအခုအထဲမှာနောက်ထပ်လူလို့ရတာရှိသေးတယ်သင်္ဃာလည်းလူလို့ရအဲ့ဒါဘာလို့သိလဲဆိုတော့ဒီနေ့ညွှန်ပြောကြည့်လာတယ်သင်္ဃာအစုံ 5000 အဲ့ဒီမှာလဲကိုသီးသန့်အနေနဲ့လူကျင်လူလို့ရပါတယ်ဒါဥစဉ်အလှူတွေပြောပေးတာဟုတ်လားအဆရာတော်လူပေးပါဆိုရင်လည်းအဲ့ဒီအလှူကိုတခါလဲလူပြီးရင်ပြီးတဲ့အချိန်ကျမှကိုယ့်ဟာကိုရေသွားချခြင်းနဲ့ချလို့ရပါတယ်ဒုက္ခရောက်နေတဲ့ပုံကိုယ်ဥစဉ်တော့ဘုန်းကြီးရောလူရောအကုန်လုံးပတ်ပတ်လေဝိုင်းပြီးတော့စောင့်ရှောက်ရမှာဖြစ်ပါတယ်ဟုတ်လားအဲကြောင့်ဒီကနေ့ညအတွက်ကတော့ဥစဉ်ကသိတယ်ငါ
ဟုတ်လားအဲ့တော့မုံတိုင်းနေရာတော့ဟိုမှာကိုဘင်းဟောတက္ကလာလျှောက်နေဇာတော့မုံတိုင်းနေရာစကားသံလေးတွေကြားတော့မှာပေါ့အေးစကားသံကြားလို့ဆိုရင်ကိစ္စမရှိဘူးလို့မြေငိုပြတာမမြင်ကံကောင်းမယ်ဟုတ်လားအခုမိသမကိုဖြူသွားလာမဲသွားမဲချောလေးပေါ့ဗျာဟုတ်လားဗမဲလို့ဘယ်ခံနိုင်မယ်ဒီနေ့လာဖုံးဝင်ဘယ်လိုဖြစ်တာလဲမဲလိုက်တာငါစီဘကောင်လောက်ပြန်မဲတာပဲတော်သေးတယ်လို့အိုမဲကမဟုတ်သွားတော်သေးတာလ
بون دونونه يا دميا غلون لا لوكانيا لوجا أو ناجا أو واجا يا أو ناجا أو واجا يا أو نخونيا هلا هيا توبري داي لوي لوي ودو بيزينيا غو وزن كورايمي ناقا دعاه دولينغا زه خدا بيجو كادوزينه قلوما با ادي دوا دو لوريا يوما يوبا ملا لونغا مسوي ماله ايديا بلاو غاونه بامي اني بفيه ميزيما غوي ولو ميانا ديجا ماله هلا هلا هيا وزن كورايمي لبى اكو تينغايا دكى ما دين لودا ماله بيساقو اكو تين تونيا تونزه بو تاويني ماله يانغوما سانه بينيا تينيا بيكا نيبا في خلو ديلو لعجيني لالاي هلا تو تشو دكارم ماري دكى دوكايا ولا لالاي نتين تونين لودا ليزه تونين كونا بابي هلا هيا تينغايا مو تينشا ويا ناكو مي تبوشى ماله كيسام يو بريدا يه تاكا ميزيما غويا مدي دين ولا ليانو كام مدي هلا ฮะอะอาลุงโดดมาสิรอမျိုးတော်ดิဦးဇင်းဒီအကြောင်းတော့ပဲပြောခြင်းလို့ဒါတာဖြစ်တယ်ဆိုတော့တရားပေါ်မှာတော့ဒီလောက်ပဲခြင်းနဲ့ပါဟုတ်ပြီလားမနက်ဖန်ကိုကိုးနာကြီးကစပြီးတော့ဒီမှာအလူခံဌာနရှိပါသေးတယ်စောစောပြောလို့မေတ္တာရက်ခံပါတယ်အစားအသောက်တော့မလူပါနဲ့တော့ဟုတ်ပြီလားပျက်စီးကုန်မှာဆိုလို့ပါဦးဇင်းကိုယ်တိုင်အခုမဲဆောင်မှာသွားဝင်နေတယ်ခေါက်ဆွဲကြောက်ကပကင်300တို့လူတာက300ခုနှစ်စင်း ပြီးစကုတ်9ကီလိုမုံဘုံကြီးတွေကတမျိုးဘုံတရာ300ရာစားစရာအနေနဲ့အဲ့ဒါတွေသွားဝင်နေပါတယ်ရန်ကုန်မြို့မှာလည်းတချို့စားစရာလူသားကနေရှိပါတယ်ဒါကြောင့်စားစရာအနေနဲ့ဦးဇင်းတို့ပျက်စီးမှာဆိုးတဲ့အတွက်ကြောင့်ဘုဟုအထဲတို့အချောက်ကျန်တဲ့ပျက်စီးတွေလူလို့ရပါတယ်အေးအကောင်းဆုံးတော့ဝှထုတ်ဝင်များများလူဝင်ပို့ပြီးတော့သဘောကျပါတယ်ဟုတ်လားအားလုံးပြီးရင်အကုန်လုံးကိုဦးဇင်းကစင်းနေမှတ်တမ်းလုပ်
ဒီကနေ့ညအတွက်ကတော့သူတော်ကောင်းတို့ရဲ့ခုံကြီး6ချက်ကိုပဲမှတ်သွားပါသူတော်ကောင်းမဖြစ်သေးတဲ့လူတွေလည်းမနှက်ဖန်လာရောက်ပြီးတော့ဖြစ်လို့ရပါတယ်ဟုတ်လားဟုတ်လားကဲနံပါတ်1ခုံကြီးကပါလဲ ဩ كتنيو كدا ويدي دي دو كاليانا ميتو دالا بدزا هودي ايغا ويبريدا لبا جدا جدا ميدو يوغو غالو جيمبو غودي
كدينيو ميبي ابو ما تراب يوكي بوري اني ام يادو جيزو لغولي تيجي هدي شبابي كداويدي ميبي ابو ما شيني جيزو هو تيجي ادعي لبي يالي لوبي سدادي هدي شبابي تيرو ميبي كاينة تيجي دو سيدالي شبابي كاليانا ميدو بياني ادعي سادي ตุรองค์เมียเนี่ยเนี่ยป้องเต็นเนี่ยกัลยาณมิตรชีวาไปอีทาละบัตติสาตุรองค์ตุเมียลองเนี่ยอบอมาเมียเมียซวยซวยเลยเป็นโกกวยสิกะปูโซดับไปอีทุกขิตตะโลกะระมุ่งไหนท่านเจ้าโลกะระบวชไหนท่านเจ้าบวชเสียยอกนี่จะสาธุทุกข์เนี่ยป้องโดอี กิสสังสาวนีหลุมุเยปัญญาเยจำมาเยสาเรกิสสะမျိုးสงอภงบงโกตะกิสสะโยโยติติลีลีซะซะอลีตยุทายะกงล้วยกระโดติจีสุตะพันปัญเลล้วยปิ่บไปได้บาเวอิตถาวิฑันโทแก่ตัวตัวปกโกမျိုးโกตะปุริตังตะเกตุรังกังตุเมนลองหู ล้วย ปันติตาพยาสาสิโนตุรังกังตุเมนลองโตติวะดันติกังสวามะตุยโสจะบาภิกุงโดตะติเตเตตันตุตะโพธินาตุเนตวะธรรมะเดสนาอวินันตนะสิทธิณตาดุตาดุติบาสถา ตาโรเตยานาลาจะบาเรอะเมียกะระมะป้องตุรังกังโตโตเมเตนตุรังกังอะป้องโตติโตตะโพธินาทานะทีละสมาธิปัญญาเนสัจฉินโตโหตุตะพยาพยาโกเปสวนโตมุโตพยาศีโกรอเมจีอิตันติกะทันโตมะดีติตันตะเสขังกาโหจะอะโตอีมันตมะเตสนา ตุรังค์น้อยขุนหญิงฉ่องบ้าโกขอจะไล่เตอีตยาเทศนาโดเมกโกตุเนตวากาวสวายุสินาจายะกงยีติภิเยอวินันตนะสิทธิณะอโลเนตะสวนลันวะเมวันตาปิติภาจะกงเลยะอวินันตนะสิทธิณะขอริโกรังารุเมวโกคายลาหอยินโนอายะปายะเปียวๆชวนๆ นานาอีจองขอลุบไปเดอมเมลีอะกุรอเตียลีตนาอีจ่อๆลีเนตึงทวาไปเยโลเตียลีชีชินาโวอาเคลาราเตียตูทวาเดอะตั่วจองสิทธิ์เทมาจีเคงกาอามะลุอามะยะเปลี่ยนยายะเมซอเยปริตัยเสยทุกข์กะบวชทุกข์ย่อมหนีเดปกโกรีโกเอตุรุเยกิสสาริโกกุญญีส่องแยกไปเยตุรอกาวโน ရှင်တော်မြတ်ဘုရားဟောကြားတဲ့အတရားအတိုင်းပါပဲဟောဒီကိုယ်တော်လည်းပဲလီပီးဒုက္ခတွေတဲကနှစ်ပိုင်းတစ်ပိုင်းပါပဲဒါကြောင့်ငါတို့ဘလောက်နာကျင်ပါစေဒီကိုယ်တော်လည်းပဲဒုက္ခတွေပင်လေဝေဟိုဘက်ပြေးဒီဘက်ပြေးဟိုဘက်ပြောဒီဘက်ပြောနေအတော့ဘောလောက်ပါပြီလို့ဒုက္ခတွေလေးအဖြစ်နေပဲဒီကနေ့ရတော့ကြည်ကြည်နက်နက်နဲ့ခွင်းလွတ်သွားပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင် ဒီဘောင်တိတိယာလူဟာကြောက်ရွံ့ကြီးကြီးပါရဲ့ခင်ဗျားပါဗျာမရှိဘူး
Yeah.
ยัมมาฉันทายัมมาฉันทายีโสภาภิเษกยัมมาฉันทายีโสภาภิเษกภวะโลกะภวะโลกะทาตนาโลกะทาตนาโลกะยีติโลกะมะโสยีติโลกะมะโส
كونجو شاندا روشي بامبون تايندو كورو غاوميا شيا بازيدا شيميا تايا إيدوكا باوندو كيوي شوميا نيتا شاندا دولي يما بيا بازيدا سيميا فيا إيقامو دين سدنيا غو سشي تنشا ليبا نبا سيادماميا لين وينوم جيدوا ليبا نبا سيادماميا غو أساد هايوي دوزت بونات كيلي جاكو غو بدوى نجمى اباندو كودو امياء تيوي نبى اي اتو ابشي ميلا نياتوين فانزاكي يا كونو مونين تانيا اوات بازو كوبيان توكي يا كونو يان سينو ميدو مسو آلون دو بوغو دو آلين كودو أميا تيوي غابا إي كودو أميا تيوي غابا إي كودو أميا تيوي غابا إي أميا يا يوي واميا واندا أدو كونان جيلي أم يدو أم بوانا كما شاندا واندا جادي كجا بازي سيئة زوما ميرا كيوي لم يوجد تدعوني تجابازي